အားလုံးပဲမင်္ဂလာပါဒီနေ့ပြောပြမယ့် live လေးကဘာလဲဆိုတော့အမျိုးသမီးတွေနဲ့အဓိကသက်ဆိုင်တဲ့ကျန်းမာရေးအကြောင်းအရာကိုကျွန်တော်ဒီနေ့ပြောပြပေးပါမယ်အဲ့ဒါကတော့အမျိုးသမီးတွေမှာယာတီလာတာနဲတာယာတီမလာတာဘာကြောင့်လဲဆိုတဲ့အကြောင်းကိုကျွန်တော်ရှင်းပြပေးပါမယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်ဒီ live လေးကအမျိုးသမီးအားလုံးအတွက်အရန်အကျိုးရှိတဲ့ live လေးဖြစ်မှာဖြစ်တဲ့အတွက်ကြောင့်ဒီ live လေးကိုကိုယ့်ရဲ့တငယ်ချင်းမိတ်ဆွေတွေမြင်အောင်တစ်ချက်တော့ပြန် share ပေးပါshare ပြီးသွားတဲ့သူတွေ comment မှာ share ထားပါတယ်လို့ရေးပေးပါအဲ့လို comment မှာ share ထားပါတယ်ရေးထားမှာကျွန်တော် share ထားကြအောင်ကျွန်တော်ကိုယ်တိုင်မြင်ရမှာဖြစ်ပါတယ်အဲ့တော့အမျိုးသမီးတွေကလစဉ်တလတခါယာတီလာပါတယ်ယာတီလာရတဲ့အကြောင်းရင်းကိုကျွန်တော်အရင်ဆုံးနားလည်အောင်ရှင်းပြပါမယ်ဆရာကျမတို့အမျိုးသမီးတွေကဘာကြောင့်ယာတီလာရတာလဲယာတီလာတဲ့အကြောင်းရင်းကိုဆရာအနေနဲ့ရှင်းပြပေးပါဆိုရင်ကျွန်တော်ရှင်းပြပေးခြင်းပါတယ်။ယာတီလာတဲ့အကြောင်းရင်းကတော့ယာတီလာရခြင်းဟာအမျိုးသမီးတားဥမှာတလှတခါတားဥကျွေပါတယ်။အမျိုးသမီးတွေကလစဉ်တလှတစ်ချိန်တားဥကျွေပါတယ်။တားဥကျွေတဲ့အခါမှာကျွန်တော်တို့ယာတီလာတာဖြစ်ပါတယ်။အဲ့တော့ရှင်းဥစွာအရင်ဆုံးပြောပြရမှာတော့အမျိုးသမီးမှာတားဥနှစ်ဥရှိတယ်။ဒီတားဥနှစ်ဥကလေတဖက်ဖက်ကလေတာဥတလုံးကျွေပါတယ်တာဥတလုံးကျွေတဲ့အခါမှာကျွေလာတဲ့တာဥဟာအမျိုးသားတုပ်ပိုးနဲ့ပေါင်းလိုက်တဲ့အခါမှာကလေးလေးဖြစ်ပါတယ်ဇိုက်ကုတ်လို့ခေါ်ပါတယ်ဇိုက်ကုတ်ဆိုတာတဒေသားလောင်းလေးဖြစ်ပါတယ်အဲ့ဒီတဒေသားလောင်းလေးဟာတအိမ်နယံကိုရောက်တဲ့အခါမှာတအိမ်နယံကကျွန်တော်တို့တဒေသားလောင်းလေးနေဖို့အတွက်တေနယံကတနေ့တခြားထူပေးရပါတယ်။တေနယံကိုတီဆောက်တယ်လာစဉ်ဖြည်းဖြည်းချင်းတီဆောက်ရင်းနဲ့တေနယံလေးကကြားလာတော့ထူလာပါတယ်။ထူလာတော့အဲ့ဒီသားလောင်းလေးတတိသားလောင်းလေးအဲ့ဒီမှာသွားပြီးတော့နေလို့ရအောင်စီစဉ်ပေးပါတယ်။ဒီအတွက်ကြောင့်တေနယံလေးထူလာတယ်တတိသားလောင်းလေးကအဲ့ဒီနယံထူလာတဲ့တအိမ်မှာသွားပြီးတော့သူကကတ်တွေပါတယ်။ကတ်တွေတဲ့အခါမှာကျွန်တော်တို့ကကလေးဖြစ်သွားတယ်เนาะကိုဝင်ရသွားတယ်လို့ခေါ်ပါတယ်ဒါဆိုရင်မိန်းကလေးတွေကဘလို့ဖြစ်လို့ယာတီလာတာလဲတာဥကျွေမဲ့တာဥဟာဘာမှလိမ့်ဆက်ဆန့်ခြင်းလည်းမရှိဘူးတုပ်ပိုးနဲ့လည်းမပူပေါင်းတဲ့အခါမှာတာဥဟာတာဥအတိုင်းပဲကျွေပြီးတော့အောက်ကိုစင်းကြသွားပါတယ်အဲ့တော့တာဥဟာတာဥအတိုင်းပဲကျွေတဲ့အခါမှာသူ့ရဲ့ထူအောင်လှုပ်ထားတဲ့တအိနေယံဟာလေခလေးအတွက်တအိနေယံမဟုတ်တော့ပါဘူးတအိနေယံထူစရာမလိုတော့ဘူးဒီအတွက်ကြောင့်ထူအောင်သူစီစဉ်ထားတဲ့တအိနေယံဟာသွေးအဖြစ်ပြန်ပြီးတော့ဆင်းပါတယ်ဒီအတွက်ကြောင့်မိန်းကလေးတွေဟာတာဥတလတစ်ချိန်ကျွေတိုင်းသွေးအဖြစ်ယာတီလာတာဖြစ်ပါတယ်ဒါဟာယာတီလာရခြင်းအကြောင်းပါအဲ့တော့ယာတီလာတာကိုနားလည်သွားပြီးဆိုရင်ဘာကြောင့်ယာတီမလာတာလဲဆိုတဲ့အချက်ကိုကျွန်တော်စပြီးတော့ရှင်းပြပါမယ်။အဲ့တော့ဒီနေ့ရှင်းပြမယ့်အကြောင်းအရာကတော့ယာတီမလာတဲ့အကြောင်းနဲ့ယာတီလာတာနည်းတဲ့အကြောင်းကိုကျွန်တော်ဒီနေ့အားလုံးရှင်းပြပေးပါမယ်။အဲ့တော့အရင်ဆုံးယာတီလာတာနည်းခြင်းယာတီမလာခြင်းကိုကျွန်တော်ရှင်းပြပါမယ်။ယာတီမလာခြင်းဆိုတာဘယ်လိုမျိုးလဲဆိုတော့တလတခါပုံမှန်ယာတီပေါ်မယ့်အချိန်မှာယာတီကမပေါ်ဘဲနဲ့ယာတီကြားထဲမှာတစ်ချိန်တစ်ချိန်တော့ပျောက်သွားတာကိုယာတီမလာတာလို့ခေါ်ပါတယ်တချို့သောမိန်းကလေးတွေရှိတယ်အပြူပေါ်ဝင်တဲ့အချိန်ကလေစပြီးတော့ယာတီမလာတာအသက်15နှစ်တိတိယာတီမလာဘူးဆိုရင်ဂယုဆိုင်ပါဟောဆရာကျွန်တော်ရှိမှလည်းလူနာတွေတချို့လာပြကြတယ်ဆရာကျမသမီးတွေအသက်တော်တော်ရှိနေပြီအသက်73 45ပြည့်နေပြီအခုချိန်ထိယာတီမပေါ်သေးဘူးဆရာရဲ့အထဲမှာများတခုခုမှားနေလားမသိဘူးကျမစိုးရင်လိုက်တာဆိုပြီးတော့တချို့တော့အမေလာပြကြတယ်အသက်15နှစ်အထိယာတီမလာသေးဘူးဆိုရင်ဆရာအောင်နဲ့အပြန်ဆုံးသွားပြပါလို့ပြောချင်ပါတယ်ယာတီမလာရခြင်းအကြောင်းတွေကတော့အများကြီးအများကြီးရှိပါတယ်ယာတီမလာခြင်းအကြောင်းတွေကအများကြီးအများကြီးရှိတယ်အကယ်၍လူတစ်ယောက်ဟာယာတီမလာတော့ဘူးအမနောရီယာလို့ခေါ်တဲ့ယာတီမလာတဲ့လက္ခဏာတွေဖြစ်ရင်ဘယ်လိုမျိုးလက္ခဏာတွေပြတယ်လဲဆိုတော့ကျွန်တော်ရှင်းပြပါမယ်အဲ့တော့ယာတီမလာရခြင်းငယ်ယာတီမလာခြင်းကိုဖြစ်စေတဲ့သောလက္ခဏာ
နံပါတ်1မိန်းကလေးဟာနော်အပြူဖြစ်တော်ညာလေသူ့မှာနော်ဒီရင်သားလေနှုတ်ရီထွက်တဲ့သူဒီမှာယာတီမလာတာဖြစ်တယ်ပါတယ်ဒါကတော့အိမ်အောင်ရှိမှမဟုတ်ဘူးကလေးရှိမှမဟုတ်ဘူး physiological milk လို့ခေါ်တယ်ဒါဒီတိုင်းပဲနော်နှုတ်ရီထွက်တဲ့အချိန်မှာယာတီမလာတာဖြစ်တယ်နံပါတ်1သူကနောက်တစ်ခုဘာဖြစ်တယ်လဲဆိုတော့အဲ့ဒီလက္ခဏာကတော့အမွှေးမြင်နေကျွတ်တာဖြစ်တယ်အမွှေးမြင်နေကျွတ်တယ်စပင်းနေအရန်ကျွတ်တာဖြစ်တယ်နံပါတ်3အဲ့တော့ယာတီမလာတာများရင်ဘာတွေဖြစ်တယ်လဲဆိုတော့အမျိုးသမီးဒီမှာခေါင်းကိုက်တဲ့ပြဿနာတွေဖြစ်တယ်။ဆရာကျမခေါင်းအရန်ကိုက်တယ်။ခေါင်းအရန်ကိုက်တယ်။ယာတီလည်းမလာဘူး။ခေါင်းကမတရားကိုက်တယ်။နော်ခေါင်းကိုက်တဲ့ပြဿနာတွေတွဲဖက်ပြီးဖြစ်တယ်။နံပါတ်4ဘာတွေပါတွဲဖက်ပြီးဖြစ်တယ်လဲဆိုတော့ तू ကအမြင်အာရုံမရှင်းတော့အမြင်မကြည်တော့ဘူးအမြင်အာရုံမရှင်းတော့တာဖြစ်တယ်။ဆရာရဲ့ကျမမျက်လုံးတွေကဘာဖြစ်လဲမသိဘူး။အမြင်အာရုံတွေမရှင်းတော့ဘူးဖြစ်တယ်။နံပါတ်6တချို့တွေကဘာဖြစ်တယ်လဲဆိုတော့เนาะနံပါတ်5တချို့တွေကဘာဖြစ်တယ်လဲဆိုတော့မျက်နှာမှာအမွှေးမြင်နေများလာတယ်တချို့မျက်နှာမှာအမွှေးမြင်နေများလာတယ်ဒီလိုမျိုးပြဿနာတွေဖြစ်တယ်နံပါတ်6နံပါတ်6ကကျတော့တင်ပစုံတို့ခါတို့တိုက်အားနာပါတယ်ဆရာခါနာလိုက်တာတင်ပစုံအယိုးအယမ်းနာတာတွေဖြစ်တယ်ပါတယ်ယာတိမလာရင်ဖြစ်တဲ့လက္ခဏာတွေနံပါတ်9အဲ့လိုမျိုးမိန်းကလေးတွေကဝတ်ချံအရန်ပေါက်ပါတယ်။ကိုကပုံမှန်ထက်ဆိုင်ဝတ်ချံဒီမတရားပေါက်လာပြီဆိုရင်ဒီလိုမျိုးလက္ခဏာတွေဖြစ်တတ်ပါတယ်။ဒါတော့အချက်9ချက်ဖြစ်ပါတယ်။ဒီနေ့ကျွန်တော်မိန်းကလေးတွေယာတီမလာရခြင်းအကြောင်းနဲ့ယာတီလာတာနည်းတဲ့အကြောင်းကိုကျွန်တော်နှစ်ခုအသေးစိတ်ကျွန်တော်ရှင်းပြပါမယ်။အဲ့တော့ဒါမိန်းကလေးတိုင်းအတွက်အရန်အကျိုးရှိတဲ့ဗီဒီယိုလေးဖြစ်မယ်လို့ကျွန်တော်တစ်ထစ်ချယုံကြည်ပါတယ်။အဲ့တော့ဖြစ်တယ်မယ်ဆိုရင်ဒီ live လေးကိုကိုယ့်ရဲ့တငယ်ချင်းတွေများများမြင်အောင်တစ်ချက်ပြန် share ပြပါကဘာမှမရှိတဲ့ main ကလေးအားလုံးအတွက်အကျိုးရှိစေမယ့် live လေးဖြစ်တဲ့အတွက်ကြောင့်ကိုတည့်ရဲ့ group တွေတိမှဖြစ်ဖြစ်တစ်ချက်တော့ပြန် share ပြပါ share ပြီးသွားရင်လည်းကျွန်တော်ဒီ comment အောက်မှာ share ထားပါတယ်လို့ရေးပြပါဒါမှကျွန်တော်က share ထားကြအောင်ကျွန်တော်အနေနဲ့ပြန်ပြီးမြင်ရမှာဖြစ်ပါကျွန်တော်ရှင်းပြပါမယ် main ကလေးတွေမှာယာတီမလာရခြင်းကြောင့်ဖြစ်တဲ့လက္ခဏာတွေနံပါတ်1ကတော့နော်physiological milk လို့ခေါ်တဲ့နော်ရင်သားလေနှုတ်ရည်လိုမျိုးထွက်တာဖြစ်တယ်နံပါတ်2စပင်းတအားကျွတ်တယ်နော်ကိုကစပင်းတအားကျွတ်နေပြီဆိုရင်ဒါကတော့ယာတီမလာခြင်းမှာဖြစ်တဲ့လက္ခဏာတွေဖြစ်တယ်နော်ကျမစပင်းရန်ကျွတ်တယ်ဆရာကြီးခေါင်းလျှော်လိုက်တဲ့အချိန်နဲ့စပင်းတွေအထွေးလိုက်ကျွတ်တယ်ဒါဆိုရင်သူဟော်မုန်းပြောင်းလဲနေပြီသူ့ရဲ့ခန္ဓာကိုယ်ထဲမှာဟော်မုန်းဓာတ်တွေမဟော်မုန်းဓာတ်တွေနင်းနေပြီလို့အဓိပ္ပာယ်ရတယ်အဲ့ဒါဆိုစပင်းရန်ကျွတ်တယ်နံပါတ်1နံပါတ်3ခေါင်းကိုက်တယ်ဆရာရဲ့ခေါင်းတွေကိုက်လိုက်တာဘာဖြစ်မှမသိဘူးခေါင်းကမတရားကိုက်တယ်နံပါတ်3ခေါင်းကိုက်တဲ့ပြဿနာတွေဖြစ်တယ်နံပါတ်4အမြင်အာရုံမရှင်းတော့ခေါင်းကောင်းမမြင်ရတော့အရင်တော့နော်ဟိုပါလေအလုပ်လုပ်တဲ့ခါကျရင်ကွန်ပျူတာပဲကြည့်တာဖြစ်စီစာအုပ်ဖတ်တာဖြစ်စီစာရင်းလုပ်တာဖြစ်စီမျိုးလုံးအရန်ကောင်းတယ်တဖြည်းဖြည်းမြင်အာယုန်ကြီးကအထိခိုက်လာတယ်အမြင်အာယုန်မကြည်တော့တာဖြစ်တယ်နံပါတ်4နံပါတ်5မျက်နှာတွေမှာအမွှေးမြင်ကြီးပေါက်တာများလာတချို့ရေဆိုရင်နှခမ်းမွေးလေးတွေဆက်ဆက်လေးပေါက်လာတယ်တချို့เนาะဟိုဒီမှာเนาะဘာလဲပတ်တိုင်းမွေးလေးတွေမင်းနေလေးတွေပေါက်လာနံပါတ်6တင်ပစုံယူအရန်နာခါနာတယ်တင်ပစုံနာတာတွေဖြစ်တယ်ကြာလာတော့ຢາດີမလာတာကြာလာရင်ဒီပြဿနာဖြစ်မှာပဲနံပါတ်6ခါနာတယ်တင်ပစုံယူနာတာဖြစ်တယ်နံပါတ်9အဲ့လိုမျိုးမိန်းကလေးတွေကတခြားမိန်းကလေးတွေဆိုင်ပုံမှန်ထက်ဝတ်ချံနေမတရားပေါက်လာဆရာရင်ຢາດີမလာပြီးနောက်ပိုင်းမှာတမိမျက်နာဝတ်ချံနေအများကြီးထွက်လာတယ်ဆရာဝတ်ချံနေပြုတ်ကနေထွက်လာတယ်ဒါဒီຢາດີမလာတဲ့အမျိုးသမီးဒီမှာတွေ့လေတွေ့ထားရှိတဲ့လက္ခဏာတွေဖြစ်ပါတယ်ဒါလက္ခဏာ9ချက်ဒါဆိုရင်ဆရာယာတိမလာတာဘာကြောင့်ယာတိမလာတာလဲလို့ရှင်းပြပါမယ်။ယာတိမလာတာယောဂအတီးတန်းကြောင့်လည်းမဟုတ်ဘူး။တချို့သောသူတွေမှာတဘာဝနိယယာတိမလာတာဖြစ်တတ်တယ်။ဒါတော့လူတိုင်းသိပါတယ်။နံပါတ်1ကိုဝင်ရသွားတဲ့အခါကျရင်ကိုဟာကိုဝင်ရသွားတယ်။အိမ်တော်လည်းရှိတယ်။ကိုဝင်ရသွားတဲ့မိန်းကလေးတွေမှာယာတိမလာတာတဘာဝပုံမှန်အတိုင်းပါပဲ
ကိုကကိုဝင်ရှိနေတယ်ဘိုက်တင်မှာတတမိမိရှိတယ်ဆိုရင်တေချာပေါ့ရာဒီမလာတော့ဒါတဘာဝနီးပဲယောဂါမဟုတ်ပါဘူးနံပါတ်2 no type မိခင်နေမှာရာဒီမလာပါတချို့တော့မိန်းကလေးတွေခလေးရပြီးသွားပြီခလေးလဲမွေးပြီးသွားပြီဒါပေမဲ့ तू က no type တယ်ဆိုရင်ရာဒီမလာပါကိုက no type မိခင်ဖြစ်နေတယ်ဆိုရင်ရာဒီမလာတာပုံမှန်ပဲလို့အမှတ်ထားပြပါအဲ့ဒါကိုရာဒီမလာလို့ဆိုပြီးတော့အရန်ကြီး worry များမနေပါနဲ့ no type မိခင်နေမှာရာဒီမလာတာပုံမှန်ပါပဲနံပါတ်3ရာဒီကုန်သွားတာတွေးဆုံသွားတဲ့မိန်းကလေးဒီမှာအမျိုးသမီးဒီမှာရာဒီမလာတာပုံမှန်ပါပဲပုံမှန်ကြောင့်ရာဒီမလာခြင်းအချက်၃ချက်ကိုကျွန်တော်ရှင်းပြပါမယ်နံပါတ်1ကကိုဝင်ရသွားတဲ့မိန်းကလေးတွေမှာဆိုရင်ရာဒီမလာတာပုံမှန်ပါပဲနံပါတ်1နံပါတ်2ကတော့ no type မိခင်နေ no type မိခင်နေရာဒီမလာတာပုံမှန်ပါပဲဒါသဘာဝအရာရာဒီမလာကျွန်တော်ရှင်းပြမယ်နော် no type ချင်းဟာကလေးငယ်တွေကိုမိခင် no type ကျွေးတဲ့အမျိုးသမီးတွေသူတို့ဟာတားဆီးတောက်ဆရာမလိုပဲနဲ့တဘာဝနီးရတတိတားမိသားဖြစ်ပါတယ်ပြန်ပြောမယ်နော်ကလေးငယ်တွေကို노တိုက်ပေးတဲ့노တိုက်မိခင်ဒီအားလုံးဟာတဘာဝနီးရရာသွေးတတိတားမိသားပါပဲတားဆီးတောက်ဆရာမလိုဘူးအမေကလေးကိုသာ노တိုက်ပါတဘာဝနီးရတားထားတာပုံမှန်ပါပဲနံပါတ်3ကတော့သွေးဆုံးသွားတဲ့အမျိုးသမီးသွေးဆုံးသွားတဲ့အမျိုးသမီးရာဒီမလာတော့ဒါကတော့ပုံမှန်ဖြစ်လိဖြစ်တာရှိတဲ့ပြဿနာပုံငယ်ပုံမှန်သဘာဝအနီးရာဖြစ်တဲ့တဘာဝရာရာဒီမလာခြင်းဖြစ်ပါတယ်တခါတည်းရာဒီမလာဘူးအဲ့ဒါတော့ကျွန်တော်စီမှာအများဆုံးလာပြောတဲ့လက္ခဏာပါအဲ့ဒါကဘာလဲဆိုတော့တားဆီးတောက်တဲ့မျိုးသမီးတွေဆရာကျမကတားဆီးထိုးထားတယ်တားဆီးတောက်ထားတယ်ရာဒီမလာဘူးပုံမှန်ပါပဲတားဆီးမှာရာဒီမလာစေတဲ့ side effect ရှိပါတယ်။အဲဒါကြောင့်တခါတလေကျရင်တလခံစည်းထိုးတဲ့အမျိုးသမီးတွေ၃လခံစည်းထိုးတဲ့အမျိုးသမီးတွေဒီမျိုးသမီးတွေမှာရာဒီမလာတတ်ဘူး။ဘာကြောင့်လဲဆိုတော့တားဆီးရဲ့ဘေးထွက်ဆိုးကျိုးဖြစ်ပါတယ်။တားဆီးရဲ့ side effect ဖြစ်ပါတယ်။ဒီအတွက်ကြောင့်တားဆီးသုံးလိုက်တဲ့ခါကျရင်ရာဒီမလာတော့ဘူးဆရာ။ကျမမများကိုဝင်ရသွားလားဆိုပြီးအများစုကစိတ်ပူပြီးလာမေးကြတယ်။တခါတလေကိုဝင်ရတာကြောင့်မဟုတ်ဘူးတားဆီးတောက်ပြီမင်းရာဒီလာသွားတာရာဒီမလာတာသူ့ရဲ့ side effect ပါပဲเนาะအဲ့တော့ဘာမှပြဿနာမရှိတချို့တော့အမျိုးသမီးတွေတအိမ်ထဲမှာเนาะပိုက်ကလေးထည့်ထားတယ်တတိတားတဲ့ပိုက်ကလေးအတန်လေးထည့်ထားတယ်တချို့ကျတော့ကော်ချောင်းလေးလို့ခေါ်တယ်เนาะ IUD လို့ခေါ်ပါတယ် intrauterine device ပါ IUD တတိတားတဲ့ပိုက်ကလေးအထဲမှာထည့်ထားတိုင်နေမှာပိုက်ကလေးထည့်ထားတဲ့အမျိုးသမီးတွေမှာလည်းရာဒီမလာတာဖြစ်တော့ပါတယ်။အဲ့တော့ပြန်ပြောမယ်နော်။တားဆီးတောက်တဲ့အမျိုးသမီးတွေရာဒီမလာတတ်ဘူး။ကိုယ့်ဘာကိုတားဆီးတောက်နေလားစိတ်စဉ်းစားပါ။တချို့တွေအရင် worry များတယ်။ဆရာကျမရာဒီမလာဘူး။နံပါတ်1တားဆီးတောက်ထားလား။နံပါတ်2တားဆီးထိုးထားလား။တချို့တွေကတစ်လခံစည်းထိုးတယ်။တချို့တွေကသုံးလခံစည်းထိုးတယ်။ဒီလိုမျိုးတလခံစီသုံးလခံစီထိုးတဲ့အမျိုးသမီးတွေမှာရာဒီမလာတာဖြစ်တယ်။နံပါတ်3တအိမ်ထဲမှာတတိတားတဲ့ပစ္စည်းလေးထည့်ထားတယ်။တချို့တွေသိတယ် IUD လို့ခေါ်တယ်။ဒါမှမဟုတ်ကျွန်တော်မြန်မာလိုဆိုရင်တတိတားတဲ့ပိုက်ချောင်းလေးထည့်ထားတယ်။အဲ့တော့အထဲမှာပိုက်လေးထည့်ထားတဲ့သူတွေမှာရာဒီမလာတာဖြစ်တတ်ပါတယ်။ဒါကတော့စီးချောင်းရာဒီမလာတာတားဆီးကြောင့်ရာဒီမလာတဲ့ပြဿနာပါ။နောက်တစ်ချက်ကကြတော့ဆေးတောက်တဲ့သူတွေ။ဆရာကျမမှာယောဂါရှိတယ်။ဒီအတွက်ကြောင့်ဆေးတွေတောက်နေရတယ်။အဲ့တော့ဘလူမျိုးဆေးတွေတောက်တဲ့ခါကျရင်ရာဒီမလာတာဖြစ်တယ်လေ။ဒါကိုကျွန်တော်ရှင်းပြပါမယ်။နံပါတ်၁စိတ်ကျန်းမာရေးဆေးတောက်နေတဲ့သူ။တချို့ကစိတ်ယောဂါရှိရယ်။စိတ်ကျန်းမာရေးဆေးတွေကိုတောက်နေရတယ်အဲ့တော့စိတ်ကြမ်းမရေးစေးကိုတောက်နေရတဲ့အမျိုးသမီးတွေမှာရာဒီမလာတာဖြစ်တတ်ပါတယ်။နံပါတ်1စိတ်ကြမ်းမရေးစေးတောက်တဲ့သူ
နံပါတ်1နံပါတ်2ကဘယ်လိုမျိုးမျိုးသမီးလဲဆိုတော့ကင်ဆာရောဂါဖြစ်လို့ခီမိုသွင်းနေရတဲ့သူတွေကင်ဆာဆေးသွင်းကင်ဆာဆေးသွင်းနေဆေးသွင်းနေဆိုပြီးတော့တော်တော်ကြီးဆေးသွင်းနေအဲ့တော့ကင်ဆာဆေးသွင်းနေရတဲ့အမျိုးသမီးတွေမှာယာတီမလာတာဖြစ်တတ်ပါတယ်နံပါတ်1ကင်ဆာဆေးသွင်းနေရတဲ့အမျိုးသမီးတွေမှာနံပါတ်3စိတ်တက်ကြတဲ့အမျိုးသမီးတွေစိတ်တက်ကြတဲ့ဆေးစိတ်တက်မကြတဲ့ဆေးတောက်တဲ့သူတွေဆရာကျမမှာစိတ်တက်ကြဝေဒနာခံစားနေရတယ်နေ့စဉ်စိတ်တက်အရင်ကြတယ်မိသားစုကိစ္စကြောင့်เนาะလူမှုရေးပြဿနာကြောင့်ငွေရေးကြီးပြဿနာကြောင့်ဒီလိုမျိုးအဖက်ဖက်ကပြဿနာတွေဖြစ်ပြီးကျမမှာနေ့တိုင်းစိတ်ဆင်းရဲနေရတယ်စိတ်တက်ကြနေတယ်အဲ့တော့ဆရာဝန်တော့ပြတော့ဆရာဝန်ကစိတ်တက်ကြတဲ့သူတွေအတွက်စိတ်ကြမ်းမာရေးဆေးပေးလိုက်တယ်စိတ်တက်မကြစီတဲ့ဆေးတွေပေးလိုက်တယ်အဲ့ဒီဆေးတွေတောက်တဲ့အခါကျရင်လည်းယာတီမလာတာဖြစ်တပါတယ်နံပါတ်၄သွေးကြစီတောက်နေတဲ့အမျိုးသမီးတချို့ကသွေးကြစီကိုနှစ်ရှည်လာများတအားရောဆွဲတောက်ထားတယ်ဒီချိန်မှာယာတီမပေါ်တော့ဘူးဆရာအရင်တော့ဆေးမတောက်ခင်မှာယာတီကပေါ်တယ်အခုတော့သွေးကြစီတွေနေ့စဉ်နော် long term လို့ခေါ်တာပေါ့နော်တက်လုံးကျွန်တော်ဆွဲတောက်လာရင်းနဲ့ယာတီမပေါ်တာဖြစ်တယ်ဒါသူ့ရဲ့ဆေးရဲ့ side effect ပါနံပါတ်5ဘယ်လိုမျိုးဆေးတွေလဲဆိုတော့အရာပြည့်တဲ့ဆေးဥပမာနော် citrulline တို့ antihistamine တို့ခေါ်ရဲကျွန်တော်ကိုယ်ခန္ဓာမှာတအားရှားတဲ့ခါကြရင်အဲ့ဒါကိုဟာဆရာကျွန်မဘာဖြစ်လဲမသိဘူးဘယ်အခြေအနေမဆိုရင်ဖုန်လေးနဲ့ထိလေးရားတယ်နော်ပဇွန်လေးစားရင်လည်းရားတယ်ပြင်းသွားရင်လည်းရားတယ်အဲ့တော့ရာသီဥတုအကူပြောင်းဖြစ်ရင်လည်းကျွန်မရားတယ်ဆရာအဲ့တော့အလွယ်တကူဆရာဝန်ညွှန်ကြားချက်မပါဘဲနဲ့အလွယ်တကူဝေတောက်တဲ့စီးတွေအရာပြည့်စီးတွေတမိတောက်တယ်အဲ့ဒီခါမှာတောက်တာများလာရင်ရာသီမပေါ်တာဖြစ်တတ်ပါလားကျွန်တော်ပြန်ပြောပါမယ်လူကိုရာသီမပေါ်စေတဲ့အချက်၅ချက်စီး၅မျိုးပါဒီစီးတွေကိုသတိထားပါဒီစီးတွေကိုတောက်တဲ့ခါမှာကိုယ်ဟာယာတီမပေါ်တာဖြစ်တယ်နံပါတ်1ကစိတ်ကြမ်းမာရေးဆေးတွေကိုတောက်တဲ့သူတွေစိတ်ကြမ်းမာရေးဆေးတောက်တဲ့သူတွေမှာယာတီမပေါ်တာဖြစ်လိဖြစ်တာရှိတယ်နံပါတ်2ကင်ဆာကြောင့်ဆေးသွင်းကုသနေတဲ့သူကင်ဆာဆေးတွေအသွင်းနေတဲ့သူတွေမှာယာတီမပေါ်တာဖြစ်တတ်ပါတယ်နံပါတ်3စိတ်တက်ကြလို့စိတ်တက်ကြတာကိုတတစီတဲ့စိတ်တက်မကြစီတဲ့ဆေးတွေတောက်တယ်။ဒီအချိန်မှာလည်းယာတီမပေါ်တာဖြစ်တတ်တယ်။နံပါတ်၄သွေးကြစီကိုအကြာကြီးဆွဲတောက်တာ။နော်အကြွေးကြစီကိုနှစ်ရှည်လများဆွဲတောက်တဲ့သူတွေမှာလည်းယာတီမပေါ်တာဖြစ်တပါ။အဲ့တော့ကိုကဘယ်အချက်တွေနဲ့ကိုက်နေလဲဆိုတော့ keep ဆိုင်ပါနော်။နံပါတ်၅အရာပြည့်စီ allergy လို့ခေါ်တဲ့အရာပြည့်စီတောက်တာများတဲ့သူတွေမှာလည်းယာတီမပေါ်တာဖြစ်တပါ။ဒါဆိုရင်ယာတီမပေါ်စီတော့ဆေး၅မျိုးကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်နောက်တစ်ခုကယာတီမပေါ်စီတော့ယာတီရက်သွားစီတော့ lifestyle လို့ခေါ်တဲ့ဘဝနေထိုင်မှုပုံစံ၃မျိုးကိုကျွန်တော်ရှင်းပြပါမယ်ကိုကမဟုတ်ဘူးဆရာဘာဆေးမှလည်းမတောက်ဘူးဒါပေမဲ့တမီးကယာတီမပေါ်ဘူးဆရာနော်ဒါဆေးလည်းမတောက်ဘူးခုနဆရာပြောတဲ့ဆေးလည်းမတောက်ဘူးဘာကြောင့်တမီးယာတီမပေါ်လဲမသိဘူးယာတီမပေါ်စေတဲ့ lifestyle ၃ခုနံပါတ်၁ကိုကအယမ်းပိန်နေကိုယ့်ရဲ့ကိုယ်ခန္ဓာရဲ့အလေးချိန်ကအယမ်းသေးတယ်နော်ကိုကနော်ဘာလဲ underweight လို့ခေါ်တာပေါ့ကိုယ်အလေးချိန်ကတိတိလေးပဲဆရာနော်ဆရာတမီးကအသက်ကြီးနေပြီဒါပေမဲ့လူလေးကတိတိလေးပဲနော်လူကတိတိလေးပဲကိုကတိတိလေးပဲကိုယ့်ရဲ့ကိုယ်ခန္ဓာအလေးချိန်ကလည်းမတက်လောက်လူကတိတိလေးပဲဖြစ်နေတယ်ကိုလေးချင်းအရန်သေးတဲ့အမျိုးသမီးအထူးသဖြင့်ကဘာပေါ်မှာတရားမှာ၁၀ရောက်တော့အမျိုးသမီးဟာကိုလေးချင်းတီးနေတယ်ကိုခန္ဓာတိတ်ပြီးတော့မကြီးထွားဘူးကိုခန္ဓာတိတိလေးဖြစ်နေအဲ့တော့အရန်သေးတဲ့အမျိုးသမီးတွေမှာလည်းဒီဟာ lifestyle မှာသူကဘာဖြစ်လဲဆိုတော့ယာတီမပေါ်တာဖြစ်တယ်တချို့ကြတော့ကိုခန္ဓာအရန်သေးတော့သူ့ရဲ့ကိုခန္ဓာမှာဟော်မုန်းမထွက်ဘူးဟော်မုန်းမထွက်တော့သူကတအုပ်မကြွေပါဘူးတအုပ်မကြွေတဲ့အတွက်ကြောင့်သူမှာယာတိမလောင်အဲ့တော့ယာတိမလောင်ဆိုသိချင်တယ်အဲ့ဒီကောင်မလေးတွေအဲ့ဒီအမျိုးသမီးတွေကလည်းအိမ်အောင်ပြုတ်ရင်
ခက်လေးမရနိုင်ပါဘူး။ရာဒီမှမလာဘူး။ဒီအတွက်ကြောင့်ခက်လေးလုံးဝမရနိုင်။အဲ့ဒါကိုပြယူဆိုင်ပါ။တချို့သောမိန်းကလေးတွေဘယ်လိုမျိုးလဲဆိုတော့အစားတောက်ပြတ်တဲ့မိန်းကလေး။ဆရာတမီးအားဘာမှစားခြင်းစိတ်မရှိဘူး။စားခြင်းစိတ်မရှိဘူး၊တောက်ခြင်းစိတ်မရှိဘူး။အစားတောက်ပြတ်နေတာတော်တော်ကြာပြီဆရာရဲ့။နှစ်လသုံးလလောက်ရှိပြီ။အစားတောက်ကောင်းကောင်းမစားနိုင်ဘူး။အဲအဲ့လိုမျိုးအစားတော့ကောင်းကောင်းမစားနိုင်တဲ့သူတွေမှာလည်းကျွန်တော်ကိုခန္ဓာရောဂါရှိဟိုမုံးကအပြောင်းလဲဖြစ်တယ်။ဒီချိန်မှာယာတီမပေါ်တာဖြစ်တယ်ပါ။နောက်တစ်ချက်ကမာကြောင့်လေဆိုနံပါတ်1နံပါတ်2ကလေ့ကျင့်ခန်းပြင်းပြင်းထန်ထန်အများကြီးလုပ်တဲ့သူတွေ။တချို့တော့မိန်းကလေးတွေမိန်းကလေးဖြစ်တော်ညာလေယောက်ျားလေးထက်လေ့ကျင့်ခန်းပိုလုပ်တာရှိတယ်။ဥပမာ तू ကပြင်းထန်တဲ့လေ့ကျင့်ခန်းလေနော်ဂျင်နီဆော့ရင်လည်းပြင်းပြင်းထန်ထန်နေမှတယ်အားကစားလုပ်တဲ့အခါကျရင်လည်းပြင်းထန်တဲ့အားကစားတွေလုပ်တယ်အဲ့ဒီအခါမှာသူ့ရဲ့ကိုယ်ခန္ဓာထဲမှာမိန်းကလေးဟော်မုန်းတက်နေသွားတယ်အဲ့ဒီအတွက်ကြောင့်အားကစားသမားတွေမှာလည်းယာတီမလာတာဖြစ်တယ်အဲ့တော့ဒီအခုကြည့်နေတဲ့လူထဲမှာကိုကအားကစားကိုပြင်းပြင်းထန်ထန်လုပ်တဲ့သူတွေဆိုရင်လည်းယာတီမလာတာဖြစ်တယ်အဲ့တော့လေ့ကျင့်ခန်းပြင်းပြင်းထန်ထန်လုပ်တဲ့အခါကျရင်ကိုယ်ခန္ဓာထဲမှာအဆီလုံးဝမရှိတော့နော်အဲ့တော့ energy လေးနေ့တိုင်းအရန်သုံးတယ်အစီနေသွားတဲ့အမျိုးသမီးဟာအစီက estrogen ကိုကိုစားပြုတယ်မျိုးသမီးဟော်မုန်းကိုအစီကကိုစားပြုပါတယ်အဲ့တော့အစီလုံးဝမနေသွားတဲ့အားကစားကိုပြင်းပြင်းထန်ထန်လုပ်တဲ့အမျိုးသမီးတွေဒီအမျိုးသမီးတွေမှာလည်းယာတီမလာတော့တာဖြစ်တယ်ပါတယ်နောက်ဆုံးအချက်ကတော့ဘာလဲဆိုတော့ stress ပါစိတ်ဖိစီးမှုဖြစ်ပါတယ်ဆရာเนาะတမိမာနေ့စဉ်နဲ့အမျှစိတ်ဖိစီးမှုတွေအများများတယ်လူမှုရေးပြဿနာတွေစီးပွားရေးပြဿနာတွေကျန်းမာရေးပြဿနာတွေပညာရေးပြဿနာတွေဒီလိုမျိုးစိတ်ဖိစီးမှုတွေအများများတဲ့သူတွေမှာယာတီမလာတော့တာဖြစ်တယ်เนาะဒါတော့ lifestyle လို့ခေါ်တယ်ကျွန်တော်ဘဝနေထိုင်မှုပုံစံကြောင့်တော့ယာတီမလာတာစီးတောက်ထားကြောင်မဟုတ်ဘူးเนาะဘဝနေထိုင်မှုပုံစံကြောင့်သူကယာတိမလာတာဖြစ်ပါတယ်။ကျွန်တော်ပြန်ပြောမယ်နော်။နံပါတ်1ကဘာလဲဆိုတော့သူကယာတိမလာတာဒီကိုခန္ဓာသေးလေးဖြစ်နေ။အရန်ပိန်နေသေးတယ်။အဲ့လိုမျိုးသူတွေမှာယာတိမလာတတ်ဘူး။တချို့ကြတော့အစာမစားဘူး။အစာတော့ပြတ်တယ်။ကြားဘူးမှန်တယ်နော်တချို့တွေ။ဘာလဲဆိုတော့ဟာဆရာအစာစားရင်ကြောင်စာလောက်စားတယ်။ထမင်းမစားနိုင်။အစာတော့ပြတ်တဲ့သူထမင်းမစားနိုင်တဲ့သူဒီလိုမျိုးမှာယာတိမလာတာဖြစ်တယ်တဲ့နံပါတ်1ကကြတော့လေ့ကျင့်ခန်းကိုပြင်းပြင်းထန်ထန်လုပ်တဲ့အမျိုးသမီးတွေလေ့ကျင့်ခန်းကိုမတရားလုပ်တယ်เนาะအားကစားသမားအမျိုးသမီးတွေဒီလိုမျိုးအမျိုးသမီးတွေမှာယာတိမလာတာဖြစ်တယ်တဲ့ကျွန်တော်လူနာထဲမှာဆိုရင်လက်ဝတ်ကစားတဲ့အမျိုးသမီးတွေရှိတယ်အဲ့တော့လက်ဝတ်ကိုသူကပြင်းပြင်းထန်ထန်ကစားတဲ့အချိန်မှာဆရာကျမယာတိမလာတော့ဘူးလို့ပြောတယ်ကျွန်တော်ပြောတယ်အဲ့ဒါအဲ့ဒီအားကစားကိုပြင်းပြင်းထန်ထန်လုပ်လိုက်တဲ့အခါမှာယာတိမလာတာဖြစ်တယ်။ဟောဆိုသူ့ကုခန္ဓာထဲမှာအစီလည်းမရှိတော့ဘူး။သူကအမင်းကလေးဟော်မုန်းလည်းမထွက်တော့ဘူး။ဒီလိုဖြစ်တယ်။နံပါတ်3ကတော့စိတ်ဖိစီးမှုအများများတဲ့သူ။စိတ်ဖိစီးမှုအများများတဲ့သူမှာလည်းသူ့ရဲ့စိတ်ဖိစီးမှုကြောင့်အုံတော်မှာရှိတဲ့ဟော်မုန်းတွေကရပ်လိုက်တယ်။ဒီအတွက်ကြောင့်သူကယာတိမပေါ်တော့တာဖြစ်တတ်ပါလား။နံပါတ်3စိတ်ဖိစီးမှုများတဲ့သူတွေပါ။ကဲနောက်တစ်ချက်ပြောမယ်။အဲ့ဒါတော့ဘာလဲဆိုတော့ဟော်မုန်းမမြတာမိန်းကလေးတွေမှာဟော်မုန်းမမြတာတဲ့အခါမှာလေယာတီမပေါ်တာဖြစ်တယ်ဘလို့မျိုးမိန်းကလေးတွေမှာဆရာဟော်မုန်းမမြတာတဲ့ပြဿနာလေဒါကတော့ကြောက်ဖို့ကောင်းတယ်နော်ဘီယူဆိုင်ပါနံပါတ်1 PCOS လို့ခေါ်တဲ့မိန်းကလေးတွေမှာ PCOS ဆိုတာဘာလဲဆိုတော့မိန်းကလေးရဲ့တားဥမှာအရေအိတ်တွေအများကြီးတည်နေတာပြန်ပြောမယ်နော်ဒီထဲမှာအရေးကြီးတဲ့မိန်းကလေးတွေရှိနိုင်တယ်။မိန်းကလေးရဲ့တားအုပ်တစ်ဖက်တစ်ချက်မှာအရေးအိတ်တွေအများကြီးတည်နေတာကို polycystic ovarian syndrome လို့ခေါ်တယ်။အဲ့ဒါ PCOS လို့ခေါ်ပါတယ်။အဲ့တော့တားအုပ်တစ်ဖက်မှာအရေးအိတ်တွေအများကြီးတည်နေတဲ့သူတွေမှာဘာဖြစ်သွားလဲဆိုတော့သူကဟော်မုန်းကနော်အမမျှတာတော့ဒီအတွက်ကြောင့်သူက menstrual cycle လို့ခေါ်တဲ့ပုံမှန်ရာသီလာတာကိုမစွမ်းဆောင်နိုင်တားဥကကောင်းကောင်းမကြွေဘူးပုံမှန်ယာတိမလာနိုင်တော့ဘူးဒီအတွက်ကြောင့်ယာတိမလာတဲ့ပြဿနာတွေဖြစ်တယ်ဒါဟော်မုန်းကြောင့်ဖြစ်တာနံပါတ်1နံပါတ်2
တချို့သောမိန်းကလေးတွေမှာလေပင်အခြေပြဿနာဖြစ်ပါတယ်။ thyroid လို့ခေါ်တဲ့ thyroid function မကောင်းတဲ့မိန်းကလေးတွေဆရာကျွန်မလေပင်ကြီးရောဂါဖြစ်နေတယ်။လေပင်မှာရောင်းနေကြီးနေတယ်။အဲ့တော့ thyroid function မကောင်းတဲ့သူတွေမှာအထူးသဖြင့် hyperthyroid ပေါ့နော်။ hyperthyroid တို့ hypothyroid တို့မှာဘာဖြစ်လဲဆိုတော့ thyroid hormone မညီမျှတာမမျှတာဖြစ်တဲ့အတွက်ကြောင့်ရာသီရက်တာဖြစ်သွားတတ်တယ်။နံပါတ်2က thyroid ကြောင့်ဖြစ်တာ။နံပါတ်3ကဂရုစိုက်ရမယ့်အချက်ပါ။နံပါတ်3ကတော့အုံနောက်ထဲမှာရှိတဲ့ pituitary လို့ခေါ်တဲ့နေရာလေးမှာကင်ဆာဖြစ်တာ။အကျိတ်ဖြစ်တာပါ။မိန်းကလေးတွေရာသီမလာနဲ့အုံနောက်မှာအကျိတ်ဖြစ်တာ ਨੇ ဘာဆိုင်လဲဆရာ။ဆိုင်တယ်။ခေါင်းထဲမှာအကျိတ်တစ်ခုဖြစ်တယ်ဆိုရင်အဲ့ဒီအကျိတ်ကလေကျွန်တော်တို့ပုံမှန်ရာသီလောက်ဟိုဘုံမထုတ်လို့တော့ခေါင်းထဲမှာအကျိတ်တစ်ခုရှိတယ်။အဲ့ဒီအကျိတ်ကကင်ဆာအကျိတ်လေးဖြစ်နိုင်တယ်။ရိုးရိုးအကျိတ်လေးဖြစ်နိုင်တယ်။အဲ့ဒီအခါမှာအဲ့ဒီအကျိတ်ကသွားပြီးတော့ pituitary လို့ခေါ်တဲ့နေရာလေးကိုသွားဖိတယ်။ဖိလိုက်တဲ့အတွက်ကြောင့်အဲ့ဒီ pituitary ကပုံမှန်လုပ်နေကြတယ်။ဟော်မုန်းကိုမထုတ်နိုင်ဘူး။အဲ့ဒီအချိန်မှာမိန်းကလေးကရာသီမလာတာဖြစ်တယ်ပါ။နံပါတ်3 pituitary tumor လို့ခေါ်တယ်။ခေါင်းထဲမှာအကျိတ်ရှိရင်အုံနောက်အထဲမှာအကျိတ်ရှိရင်ရာသီမလာတာဖြစ်တယ်။နံပါတ်4နံပါတ်4ရကြတော့တချို့သောမိန်းကလေးတွေတချို့သောမိန်းကလေးတွေမှာအရွယ်မတိုင်ခင်စောစောစီစီသွေးဆုံးသွားတဲ့မိန်းကလေးတွေရှိပါတယ်နော်တချို့တွေကသူ့ရဲ့မွေးရပါနော်တာဥပလာတာနည်းတယ်တာဥပလာတာနည်းတဲ့မိန်းကလေးတွေမွေးရပါပြက်တလာပါသူမွေးကလေးကတာဥပလာတာနည်းနည်းတဲ့အတွက်ကြောင့်တချို့သောမိန်းကလေးတွေမှာ35နှစ်40လောက်မှာရာသီကုန်သွားတယ်ရာသီမလာတော့တာဥကျွေးစရာတာဥလည်းမကြံတော့အဲတော့တချို့ဆိုရင်35 40လောက်မှာကလေးဟာရာသီမကျွေးတော့ရာသီမလာတော့တာဥမကျွေးတာတွေဖြစ်တတ်ပါတယ်ဒါတော့စောစီးစွာသွေးဆုံးသွားတဲ့မိန်းကလေးတွေပါအဲတော့ပြန်ပြောမယ်နံပါတ်1ကတော့ယောဂိုင်းနဲ့ပတ်သက်လို့ပြောမယ်ဟော်မုန်းတွေပြောင်းနေတာနံပါတ်1ကတော့ PCOS လို့ခေါ်တဲ့တာဥဘက်မှာဘာဖြစ်လဲအရေးအိတ်တွေအများကြီးတည်နေတဲ့သူတွေမှာအဲ့တော့အရာကိုတိဖို့အတွက်ဘယ်လိုလုပ်အောင်လဲဆိုတော့ ultrasound တွားရိုက်ပါဒီထဲမှာရာသီမလာတဲ့မိန်းကလေးတွေရှိတယ်ဆိုရင် ultrasound တွားရိုက်ပါလို့ကျွန်တော်အကြံပေးချင်တယ်မပေါ့လေနော်ဘာလို့ဆိုတော့ခုမှအရေးအိတ်တွေရှိတယ်ဆိုတော့မြင်မြန်ကုလို့ရတယ်နံပါတ်1ကတော့လေပင်းမှာ thyroid မကောင်းတဲ့သူတွေ thyroid များတာ hyper ပဲဖြစ်ဖြစ် hypo ပဲဖြစ်ဖြစ်ဒီလူတွေမှာလည်းသွေးမစင်တာရာသီမလာတာဖြစ်တတ်တယ်နံပါတ်3ကတော့အုံနောက်ထဲမှာကျူမာလို့ခေါ်တဲ့အကျိတ်ရှိတဲ့သူတွေမှာလည်းရာသီမပေါ်တဲ့ပြဿနာတွေဖြစ်တယ်။နံပါတ်4ကတော့စောစီးစွာနော်စောစောစီးစီးမှဖြစ်သွားလဲသွေးဆုံးသွားတယ်။အသက်ကမရောက်သေးဘူး35နှစ်လောက်နဲ့သွေးဆုံးသွားတဲ့မိန်းကလေးရှိတယ်။အဲ့ဒီသူတွေမှာလည်းရာသီမလာတဲ့ပြဿနာတွေဖြစ်တယ်ပါ။ဒါတော့ရာသီမလာတဲ့ပြဿနာတွေ။အဲ့တော့ဆရာဟော်မုန်းနဲ့ပတ်သက်လို့ဆရာရှင်းပြတယ်အများကြီးပြောပြတယ်။နောက်တစ်ခုပြောပြမယ်structure လို့ခေါ်တဲ့တိဆောက်ပုံကြောင့်ရာသီမလာတာဖြစ်တယ်တိဆောက်ပုံမှားလွင်ရရင်ရာသီမလာနံပါတ်1နံပါတ်1ကတအိမ်မှာအမာရွတ်ရှိတဲ့မိန်းကလေးတွေဆရာတအိမ်မှာအမာရွတ်ရှိတဲ့မိန်းကလေးဆိုတာဘာကိုပြောတာလဲဆရာရှင်းပြမယ်တအိမ်မှာအမာရွတ်ရှိခဲ့တဲ့မိန်းကလေးဆိုတာဘယ်လိုမျိုးလဲဆိုတော့တချို့သောမိန်းကလေးတွေနော်တအိမ်ချစ်တယ်ကြောက်လားတအိမ်ချစ်တယ်လို့ပါတော့ကြောက်တယ်အဲ့တော့တအိမ်ကိုချစ်ထားတဲ့မိန်းကလေးတွေမှာနောက်ပိုင်းရာသီမလာတော့တအိမ်ကိုခဏခဏမချစ်အောင်တအိမ်အချစ်များတဲ့မိန်းကလေးတွေမှာရာသီမလာတာဖြစ်တယ်ဂရုစိုက်ပါတအိမ်ချစ်တာကောင်းတာမဟုတ်အများကြီးနော်တချို့တွေကနားမလည်ဘူးတအိမ်မဲခဏခဏသွားချစ်တယ်အဲ့တော့တအိမ်ချစ်တဲ့သူတွေမှာလည်းရာသီမလာတာဖြစ်တယ်နံပါတ်1တချို့တော့ဖိုက်ခွဲမွေးထားတဲ့ကိုဝင်ဆောင်အမျိုးသမီးတွေကလေးမွေးပြီးသွားရင်သူကဘိုက်ကိုဓာတ်လေးနဲ့ခွဲလိုက်တယ်အဲ့တော့ဘိုက်ကိုဓာတ်လေးနဲ့ခွဲလိုက်ခါမှာတအိမ်ထဲမှာအမာရွတ်ဖြစ်သွားပါတယ်တချို့သောသူတွေကအခက်မသိရင်တအိမ်ထဲမှာအမာရွတ်ဖြစ်ပြီးတော့နောက်ပိုင်းရာသီမစင်းတော့အဲ့တော့တအိမ်မှာအမာရွတ်ဖြစ်တယ်ဆိုရယ်ခုနပြောတဲ့ခွဲမွေးထားတဲ့မိန်းကလေးတွေမှာလည်းရာသီမလာတာဖြစ်တတ်ပါတယ်နံပါတ်3တချို့သောဘိုက်ထဲမှာတအိမ်ထဲမှာအလုံးရှိလို့အဲ့အလုံးကိုကုနေတဲ့
တိုင်းနဲ့မှာအလုံးနေအခြေတည်ရှိရဲ့ဒါအောင်ကျွန်တော်တို့ treatment ယူနေတဲ့အခါမှာလေရာသီမပေါ်တာဖြစ်တဲ့ရာသီမပေါ်ခြင်းဟာခုနပြောတယ်ဒီတဲ့အင်ကိုအမာရွတ်ဖြစ်တဲ့အတွက်ကြောင့်ရာသီမပေါ်တာအဲ့တော့တဲ့အင်ကိုအမာရွတ်ဖြစ်တာဟာတဲ့အင်ထဲမှာအမာရွတ်တစ်ခုရှိတာဟာတဲ့အင်နေရန်ကိုကျွန်တော်တို့ပုံမှန်လိုမျိုးထူသွားအောင်မလုပ်နိုင်တော့တဲ့အင်နေရန်လေးပုံမှန်လိုမထူနိုင်တော့ဘူးသွေးကောင်းကောင်းမဆင်းနိုင်တော့ဒီအတွက်ကြောင့်ကျွန်တော်တို့ဘာဖြစ်လဲအဲ့ဒီအတွက်ကြောင့်ယာတိမလာတာဖြစ်တယ်ပါတယ်နော်ယာတိမလာတာဖြစ်တယ်နမနစ်နမနစ်ကတော့မွေးရပါပြဿနာနော်မွေးရပါပြဿနာဆိုတော့တချို့တော့မြူးသမီးတယ်ရှိတယ်နော်တချို့တော့မြူးသမီးမွေးကလေးကအင်္ဂါအစိတ်ပိုင်းတချို့မပါလောက်နော်အင်္ဂါမစုံဘောနော်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့တည်သားလောင်းဘဝမှာတတိသားလောင်းပေါ်မှာကျွန်တော်ကတိုးတက်အောင်ဖွင့်ပြိုးနေတဲ့အချိန်တချို့တွေကဘာမပါလာအောင်လဲဆိုမွေးကလေးကအဲ့ဒီအမျိုးသမီးမှာတအိမ်မပါတဲ့အမျိုးသမီးတွေရှိတယ်။တအိမ်မပါတဲ့သူတွေတချို့ကတအိမ်ခေါင်းမပါတဲ့သူတွေတချို့ကမိန်းမကိုမပါလာတဲ့အမျိုးသမီးတွေရှိတယ်။အဲ့တော့အဲ့လိုမျိုးလူတွေဟာဘလို့နီးနေမှရာသီမလာနိုင်။တချို့တွေတအိမ်နှစ်ခုဖြစ်နေတာသူတွေရှိတယ်။တချို့ကတော့တအိမ်မပါလာဘူး။တအိမ်ကကြုံနေရရှိတယ်။တဲ့အင်းကမွေးရပါမကောင်းတာဒါတော့ဘာမှလုပ်လို့မရမွေးရပါဖြစ်တဲ့သူတွေမှလည်းယာတိမလာတာဖြစ်တယ်အထူးသဖြင့်ကျွန်တော်တို့ရဲ့ဒီမျိုးပွားအင်္ဂါမှာထူးထူးခြားခြားမဖွင့်ပြူလာတာပေါ့အဲ့ဒီသူတွေမှယာတိမလာတာဖြစ်တယ်နံပါတ်3ပြောပါမယ်နံပါတ်3ကကြတော့မိမကူမှာเนาะပိတ်ဆို့နေတဲ့သူတွေရှိတယ်တချို့သောလူနာတွေမှာမင်းမကူမအပေါက်မပါပိတ်ဆို့တယ်အဲ့တော့ကျွန်တော်တို့ကိုပိတ်ဆို့နေချိန်မှာသွေးဆင်းတာမတွေ့ဘူးဒါပေမဲ့သူကဖိုက်ရင်နာတယ်ဆရာယာတိလာကနီးတင်နေပိုက်နာတယ်ဒါပေမဲ့အောက်ကိုသွေးဖြစ်မကြတော့အဲ့တော့ဘာဖြစ်လာလဲဆိုတော့ကျွန်တော်တအိမ်ထဲမှာသွေးရတဖြည်းဖြည်းခဲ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 ပိတ်သွားသွေးကြီးနေနဲ့ပိတ်နေတယ်ကြောက်စရာကြီးနော်ကြိုင်အဲ့သွေးကြီးတွေကအထဲမှာပုတ်သွားတာဖြစ်တယ်ကြားထဲမှာပုတ်သွားတယ်ပေါက်တော့သူကအပေါက်မရှိတော့မစင်းဘူးดาวกูอ่ะเช็ดลูกมิงกลิ้งสวยปုံเซยายาดีมะลาวสอก็เช็ดเลยเช็ดတော့ไม่ปะกูอ่ะมีบ่าวเลยไม่เปียวอเมรุอดอรุเลยไม่ชินปะอะแท้มาต้วยเคยลงๆๆๆพี่รออะแท้มาปုတ်ตัวเราตะไอ้ถี่ตัวเราผิดติดาวไม่ป้อเสียชิตะชู่มาอป่องไม่ป่าล่ะชิเดตะชู่เมมกูริมาเป้ยสู่นี่ล่ะชิเดตะชู่ต้วยไม่ซึนไหนมูตะไอ้ขาวมาอป่องไม่ป่าวပိတ်ဆို့နေတဲ့သူတွေရှိတယ်။ဒီအတွက်ကြောင့်အဲ့ဒီနေရာမှာပိတ်နေတယ်ဆိုရင်အောက်ကိုသွေးဘလို့မှမကျနိုင်။ကြာရင်အထက်မှာသွေးကြီးကပိတ်ပိတ်သွားမယ်။ဘာဖြစ်မလဲ။ပုတ်တဲ့အထိဖြစ်တယ်။ဒါတော့ခရူးဆိုင်ပါ။ပြန်ပြောမယ်နော်။ပုံစံအရနောက်ဖြစ်တဲ့နော်။ဒီအနေထားရမှားတဲ့ပြဿနာတွေပြောပါမယ်။နံပါတ်1ကတော့တအိမ်မှာအမာရွတ်ရှိတဲ့သူတွေ။ခွဲထားတဲ့သူ၊တအိမ်ချစ်ထားတဲ့သူတွေမှာတတိယခလစ်ပေါ့ရာသီမလာတာဖြစ်တယ်။နံပါတ်1ကကြတော့ဘာဖြစ်လဲ။တအိမ်မှာတအိမ်မပါလာတဲ့မျိုးသမီးတွေရှိတယ်။တတိယသားလောက်ဘဝကလေးကမဖွင့်ဖြူတအိမ်မပါလာဘူး။မိမကူမပါလာဘူး။တအိမ်ခေါင်းမပါလာတဲ့သူတွေမှာလည်းရာသီမလာတာဖြစ်တယ်။နောက်တစ်ခုကနံပါတ်3တအိမ်ကအပေါက်မပွင့်တာ။တချို့ကကြတော့ပိတ်ဆို့နေတာ။အလုံးနဲ့ပိတ်တာဖြစ်ဖြစ်တစ်ခုခုနဲ့ပိတ်ဆို့နေတာဖြစ်ဖြစ်ဒီအချိန်မှာကျွန်တော်တို့ရာသီမလာတာဖြစ်တယ်ပါတယ်အဲ့တော့ဘယ်အုပ်စုတွေဟာဒီလိုယာတိမလာဘူးယာတိလာတာနင်းတာအဖြစ်များဆုံးအုပ်စုတွေလည်းကျွန်တော်ပြောမယ်နံပါတ်1မိဘမျိုးယူအမေအဖွာဆရာကျမရဲ့အမေမှလည်းယာတိလာတာမရှိနင်းယာတိအရင်နင်းတယ်ကျမအဖွာလည်းပြောတယ်သူကိုယ်ရင်ယာတိလာတာနင်းတယ်စိတ်ချကိုယ့်ရှင်မှလည်းယာတိလာတာနင်းသွားရောမျိုးယိုးလိုက်တာဖြစ်ပါတယ်။နံပါတ်1မျိုးယိုးလိုက်တဲ့သူတွေမှာလည်းယာတိနာတာနည်းတယ်။နံပါတ်2ကျွန်တော်ခုနပြောသလိုအစာတော့ကောင်းကောင်းမစားတဲ့မိန်းကလေး။အစာအာဟာရမဖွင့်ဘူးဘလို့လို့ယာတိလာမှာလဲ။အစာအာဟာရကောင်းကောင်းမစားဘူးဟော်မုန်းကောင်းကောင်းမရအောင်ယာတိမလာတော့။နံပါတ်2 eating disorders လို့ခေါ်တယ်။ကျွန်တော်အစာတော့ကောင်းကောင်းမစားတဲ့သူတွေမှာလည်းယာတိမလာတာဖြစ်တယ်။နံပါတ်3အားကစားသမားတွေအားကစားကိုပြင်းပြင်းထန်ထန်လုပ်တဲ့သူတွေ
တမန်ကရှန်ကလုတာမဟုတ်ဘူးအားကစားခုနရေကူးချန်ပီယံနီနော်နောက်တစ်ခုကလက်ဝိတ်ချန်ပီယံနီကျွန်တော်လူနာတယောက်ဆိုလက်ဝိတ်နော်လက်ဝိတ်ကစားတဲ့အမျိုးသမီး तू ကရားသည်မလားတော့ဘာကြောင့်လဲ तू ကအားကစားအပြင်းပြင်းထန်ထန်လုတာလုတော့သူ့ကိုယ်ခန္ဓာထဲမှာ fat ဆိုတာလုံးဝမရှိတော့ဘူးဟော်မုန်းတွေလည်းပြောင်းလာဒီအတွက်ကြောင့်အဲ့ဒီသူတွေမှာလည်းရားသည်မလားတာဖြစ်တယ်နံပါတ်၄တချို့တွေကြတော့ခုနပြောတဲ့နော်ဒီအရင်တော့တအိမ်ချစ်ထားတာကလေးမွေးထားတာခွဲမွေးထားတဲ့သူတွေရာသီလာတာနဲတော်တာဖြစ်တယ်ဆရာဒါဆိုရင်ကျမကရာသီမလာဘူးအဲ့တော့ရာသီမလာရင်ဖြစ်တတ်တဲ့နောက်ဆက်တွဲဆိုးကျူဆရာရာသီမလာတော့ပေါ့နေရမလားရာသီမလာတော့ဂယုမဆိုင်ပဲနဲ့ပစ်ထားရမလားကျမကရှက်တယ်ဆရာမိန်းကလေးတွေကိုကျွန်တော်ရှင်းပြချင်ပါတယ်ကိုစီမှာရာသီမလာတဲ့ပြဿနာကိုဖြစ်တယ်ဆိုရင်တက်ကျွမ်းနေဆရာဦးနဲ့အမြင်ဆုံးကုသပါရှက်နေပါလေ။ဘာလို့လဲဆိုတော့မြန်မာအမျိုးသမီးအများစုဟာရှက်တယ်မပြအောင်ဆိုပြီးတော့ထားထားရင်းနဲ့အခုကျွန်တော်ပြောတဲ့နောက်ဆက်တွဲပြဿနာတွေကအကြီးကြီးဖြစ်သွားတယ်။အဲ့ဒီအချိန်ကျမှကိုယ်မပြခဲ့လို့ဆိုပြီးနောက်တရကြတယ်။ကျွန်တော်တွေ့ခဲ့ပူတဲ့လူနာတွေအများကြီးပါပဲ။တော်တော်များများနောက်တရကြတယ်။ဆရာသမီးကဖြစ်ဖြစ်ချင်းပြလိုက်ရင်ကောင်းတာ။အခုတော့မပြမိတဲ့အတွက်ကြောင့်ဒီပြဿနာတွေဖြစ်ပြီးဆရာရေငိုနေတယ်ကျွန်တော်လာပြောပြဿနာရင်ဖြစ်တယ်နောင်တရရကြတယ်လုံးဝမရှက်ပါနဲ့ဒါရှက်စရာကိစ္စမဟုတ်ဒါတဘာဝပဲပြဖို့ပြမယ်မပြရင်ကျွန်တော်အခုဖြစ်တဲ့နောက်ဆက်တဲ့ပြဿနာဖြစ်ပါနံပါတ်1ခလေးမရတာဖြစ်တယ်ဆရာယာတိမပေါ်ဘူးယာတိလာတာနည်းတယ်ခလေးမရတာဖြစ်တယ်ယာတိလာခြင်းဟာတာဝုကျွေခြင်းကိုကိုစားပြုတယ်ကျွန်တော်ရှင်းပြပေးပြီယာတိလာခြင်းဟာကလေးရနိုင်တဲ့အသက်အရွယ်ကိုကိုးစားပြုတယ်။ကိုကရာသီလာနေတဲ့အရွယ်ဆိုရင်ကို့မှာတာတာမီမီတွေမိသားစုမွေးသားစုတည်ဆောက်နိုင်တဲ့အရေးချင်းရှိတယ်လို့ကို့ဘက်ကဂုဏ်ယူလိုက်ပါ။ရာသီလာတဲ့အမျိုးသမီးနဲ့ကို့ဘက်ကဂုဏ်ယူလို့ရတယ်။ငါသည်မိသားစုကိုတည်ဆောက်နိုင်တဲ့အမျိုးသမီး။ငါသည်မိခင်ဖြစ်နိုင်တဲ့အစွမ်းရှိတယ်။ဒါကိုဂုဏ်ယူလို့ရတယ်။အဲရာသီမလာတော့ဘူးဆိုရင်တော့ခလေးမရနိုင်တော့အဲ့ဒါကိုခရူးဆိုင်ပါနံပါတ်1ခလေးမရတာဖြစ်တယ်တချို့ကြတော့ဘာဖြစ်လဲရာသီလာနေတဲ့အတွက်ကြောင့်ခလေးတော့ရတယ်ဒါပေမဲ့ပြက်ကြတယ်ကိုဝင်မခိုင်ဘူးตาပြက်ตาလျှော်ဖြစ်တယ်အဲ့တော့နံပါတ်1ကတော့အရေးကြီးတယ်ခလေးမရတာဖြစ်တယ်နံပါတ်1ခရူးဆိုင်ပါကိုကသားသမီးအရန်လိုချင်တဲ့အခါကျမှကလေးမရတော့ဆိုတေးရောနော်အဲ့တော့ဂယုဆိုင်ပါယာတိမမှန်ဘူးယာတိလာတာနင်းတယ်ဆိုရင်ဆရာအောင်နဲ့အမြင်ဆုံးပြတာပါနံပါတ်1ကြာလိုက်ဘာဖြစ်တယ်လဲဆိုတော့ယာတိမလာတော့ဘူးယာတိနင်းတဲ့သူတွေမှာ psychological stress လို့ခေါ်တဲ့စိတ်ကျန်းမာရေးပြဿနာတွေဖြစ်လာတတ်တယ်နော်အထူးသဖြင့်လူငယ်တွေမှာဖြစ်တယ်အကယ်၍ကိုကအရန်ငယ်တယ်အခုမှဆေကျော်သက်ဒါမှမဟုတ်အသက်20ပတ်ချင်အဲ့ဒီအချိန်မှာကို့မှာယာတိမလာဘူးလို့ကို့မှာမဖြစ်လာဆုံးကြာလာတော့ stress တွေများလာတယ်စိတ်ဖိစီးမှုတွေများလာတယ်စိတ်ဖိစီးမှုတွေများလာတယ်နောက်ပိုင်းမှာ psychological stress လို့ခေါ်တဲ့စိတ်ကျန်းမာရေးပြဿနာတွေပါတွဲဖက်ဖြစ်လာတယ်အထူးသဖြင့်လူငယ်မျိုးသမီးတွေမှာဒီအတွက်ကြောင့်ယာတိလာတာနင်းနေပြီဆိုတာ ਨੇ တွားပြပါ ultrasound ရိုက်ဖို့လိုအပ်ပါတယ်ကျွန်တော်ခုနပြောတဲ့ယောဂါတွေမဖြစ်အောင် ultrasound ရိုက်ဖို့လိုအပ်တယ်နံပါတ်3နောက်ဆက်တွဲပြဿနာနံပါတ်3မှာဘာလဲဆိုတော့အယူပွားယောဂာနဲ့ဟိုနှလုံးယောဂာဖြစ်လွယ်တယ်အမျိုးသမီးဟော်မုန်းဟာအယူတည်ဆောက်တဲ့နေရာမှာအရန်အရေးပါတယ်မိန်းကလေးတွေဟာအမြဲတမ်းဟော်မုန်းထွက်ရှင်နေတဲ့ယာတိကောင်းကောင်းလာတဲ့သူတွေမှာအယူပွားယောဂာကိုကာကွယ်တယ်ဒီအတွက်ကြောင့်ယာတိဆုံးသွားတဲ့သွေးဆုံးသွားတဲ့မိန်းကလေးတွေအမျိုးသမီးတွေမှာအယူကျူးလွယ်ဘာကြောင့်လဲဆိုတော့အဲ့ဒီအရွယ်မှာအယူပွားသွားတယ်အဲ့တော့ယာတိလာချင်းဟာအယူပွားတော့ကာကွယ်အဲ့တော့ကိုမယာတိမလာတော့ဘူးဆိုရင်အယူပွားတဲ့ပြဿနာတွေဖြစ်တတ်တယ်နောက်တစ်ခုကဘာဖြစ်မလဲနှလုံးယောဂါတွေဖြစ်တတ်တယ်နှလုံးယောဂါနှလုံးမှာကြွက်သားတွေအာမကောင်းတော့ဘူးနှလုံးရဲ့သွေးကြောလေးတွေအာမကောင်းတဲ့ပြဿနာတွေဖြစ်တတ်တယ်နော်မပေါ့ပါနဲ့ယာတိလာတာပျောက်သွားတယ်ကွာဘာမှမဟုတ်ပဲနဲ့ရာသီသွေးနေနေပြီဆိုရင်ဆရာဝန်နဲ့အမြင်ဆုံးပြတာပါ
ကျွန်တော်ခုနပြောတဲ့လက္ခဏာတွေအများကြီးရှိရနော်နံပါတ်၄ဘာဖြစ်လဲဆိုတော့တင်ပစုံတအားနာတယ်တင်ပစုံ area မှာတအားနာတဲ့ပြဿနာဖြစ်လာရာသီမလာလီလီဆရာခါနာလိုက်တာမခံစားနိုင်တော့တင်ပစုံအယိုးအယမ်းနာတယ်တင်ပစုံအယိုးကွင်းတစ်ခုလုံးနာနေတယ်တင်ပစုံအယိုးကွင်းတစ်ခုလုံးနာနေတယ်ခါးတွေမတရားနာတဲ့ပြဿနာတွေဖြစ်တာဒါကတော့နောက်ဆက်တွဲဖြစ်တဲ့အချက်၄ချက်ဖြစ်ပါတယ်နံပါတ်၁ကခလေးမရတော့ဘူးရတဲ့အခါကျရင်လည်းတာလျှောတာပြစ်တယ်လွယ်တယ်နံပါတ်၂ကတော့စိတ်ကျမ်းမာရေးပြဿနာတွေစိတ်ဖိစီးမှုတွေများများလာတယ်နံပါတ်၃အယိုးပွားတာကိုပိုဆိုးစေတယ်နှလုံးယောဂဖြစ်မှုနှုံကိုအားပေးတယ်နော်နှလုံးယောဂဖြစ်မှုနှုံကိုအရန်အားပေးပါတယ်နံပါတ်၄တင်မစုံယိုးကွင်းနာနေလိုက်တာဆရာရေကျွန်မဘာမှလည်းအလေးပင်နေမမအောင်နော်ကျွန်တော်ကလူနာတွေကိုမေးလိုက်တယ်ခါနာရင်တင်မစုံမျိုးနာတယ်ဟုတ်ပြီအလေးပင်မလားအလေးပင်လည်းမမအောင်ဆရာဒါပေမဲ့ရာသီမလာလို့တင်ပစုံယူရီနာနေတယ်ခါးတွေနာတယ်ဆိုပြီးပြောတတ်ပါတယ်ဒါတော့ရာသီမလာရင်ဖြစ်တတ်တဲ့နောက်ဆက်တွဲစူဂျူတွေကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်ဆရာရာသီကဘယ်နှစ်ရက်တခါလာမင်းကလေးတယောက်နဲ့တယောက်ရာသီလာတာကွာပါတယ်တချို့တော့မင်းကလေးမှာများသောအားဖြင့်28ရက်တခါရာသီလာတယ်နော်မှတ်ထားပါတလတခါရာသီလာတယ်28ရက်တခါရသည်လားဒါပေမဲ့တချို့တွေကမတူကြအောင်တချို့တွေက21ရက်မှရသည်တခါလာတယ်အဲ့တော့ range ကဘယ်နည်းရက်ကဘယ်နည်းရက်အတွင်းလဲဆိုတော့21ရက်ကလी35ရက်မှတခါရသည်လားပုံမှန်ကတော့28ရက်ပဲဒါပေမဲ့တချို့ကအရင်စိုးတယ်ဆရာတလောတလရသည်လားအရင်မြန်တယ်21ရက်နဲ့ရသည်လားတချို့ကျတော့တလောတလရသည်လားတအားကြာတာပဲ35ရက်မှတခါရသည်လားတော့အမျိုးမျိုးရှိတယ်ဟုတ်ပြီရာသီလာတာဘယ်နှစ်ရက်တခါရာသီလာတယ်ပုံမှန်တချို့တွေ2ရက်လာတချို့တွေ3ရက်လာတယ်အများဆုံးရာသီလာတဲ့နေ့အချိန်ကတော့9ရက်ထပ်ပုံမလာသင့်ဘူးနော်2ရက်ကလည်း9ရက်ထပ်ပုံမလာသင့်ဘူး2ရက်ထပ်လည်းလျှော့မလာသင့်ဘူး9ရက်ထပ်လည်းလုံးဝပုံမလာသင့်ဘူးအခုကြည့်နေတဲ့မိန်းကလေးအကုန်လုံးမှတ်ထားပြီပါကိုကပုံမှန်ထဲမှာရှိလားမရှိလားသိချင်တယ်ဆိုရင်21ရက်ကလည်း35ရက်အတွင်းရာသီတစ်ကြိမ်လာတာလားလို့ကိုပါကိုပြန်ဆန်းစစ်ပါဒါမှမဟုတ်ကိုရာသီလာတာဟာတစ်ခါလာရင်ဘယ်နှစ်ရက်ကြာလဲဆိုတော့2ရက်ကလည်း9ရက်ကြာရာသီလာရမယ်2ရက်အောက်ရာသီလာတယ်ဆိုရင်ကိုကမှားပြီ9ရက်ထက်အထက်ရာသီလာနေပြီဆိုရင်ဒါပုံမှန်မဟုတ်တော့ဒါတွေကမှားနေပါရတယ်နော်အမျိုးသမီးတယောက်နဲ့တယောက်နဲ့ရာသီလာတာအနည်းနဲ့ကွာခြားကြတယ်ဒီအတွက်ကြောင့်ကျွန်တော် range တကူရှင်းပြလိုက်တာ21ရက်ကနေ35ရက်ခြားပြီးတော့တစ်ချိန်လာတယ်တချို့တွေကရာသီလာတဲ့ရက်ကတချို့က2ရက်ပဲကြာတယ်တချို့က9ရက်ထိကြာတတ်တယ်ဒါတော့သူတို့ရဲ့ပြောင်းလဲတတ်တဲ့ range ကိုကျွန်တော်ရှင်းပြတာပါတချို့ကတော့3ရက်4ရက်5ရက်ပေါ့နော်အမျိုးမျိုးပေါ့အဲ့တော့2ရက်ကလေ9ရက်တွင်ဝင်နေဆိုကိုပုံမှန်ပဲဒီတလားနဲ့တလားမှာ21ရက်ကနေ35ရက်အခြားပြီးဝင်နေဆိုရင်ပုံမှန်ပဲ။ဒါပုံမှန်ပါပဲ။ဟုတ်ပြီ။ဆရာ၊ကျမကယာဒီလာတာနေတယ်ဆရာ။အဲ့တော့ကျမကိုကျမယာဒီလာတာနေလား။များလား။သိချင်တယ်။ဘလို့မျိုးအချက်တွေနဲ့ပါတယ်ဆိုရင်ကျမကိုကျမယာဒီလာတာနေတယ်လို့သတ်မှတ်လို့ရမယ်။ကျွန်တော်ဆက်ရှင်းပြပါမယ်။ကျွန်တော်ဒီမှာအများကြီး comment တွေရေးကြတယ်။ဆရာ၊ရာသီလာတာနဲတယ်၊ကိုပါကိုနဲတယ်လို့ထင်ကြတယ်။ဆရာမဆရာဘယ်အချက်တွေဆိုရင်တော့ကျွန်မကိုရာသီလာတာနဲတယ်လို့သတ်မှတ်ရမလဲ။ကျွန်တော်ပြောပါမယ်။ရာသီလာတာ2ရက်ထက်နောက်ကြတယ်။ဥပမာ2ရက်မလာဘူး1ရက်လောက်ပဲလာတယ်ဆိုရင်ရာသီလာတာနဲတယ်လို့ခေါ်လို့ရတယ်။ရာသီလာတာ1ရက်ပဲလာတယ်ဆိုရင်ရာသီလာတာနဲတယ်လို့ခေါ်လို့ရတယ်။ limit နံပါတ်1ရာသီလာတာတအားနေပြီးတော့တွေးရတစ်ဆက်တစ်ဆက်တစ်ဆက်ဒီလောက်ပဲကြာတယ်ပုံမှန်လို့တွေးရအများကြီးမကြပဲနဲ့တစ်ဆက်တစ်ဆက်တစ်ဆက်နဲ့ spotting လို့ခေါ်တယ်တွေးရအဆက်ပဲကြာတယ်တစ်ဆက်တစ်ဆက်ပဲကြာတယ်ဒ
ါဆိုရင်ရာသီလာတာနည်းတယ်လို့တတ်မလို့ရဘူး။ပထမနံပါတ်1ကတရက်ပဲရာသီလာရင်ရာသီလာတဲ့ရက်ကတရက်ပဲလာတယ်ဆိုရင်ရာသီလာတာနည်းတယ်လို့တတ်မလို့ရဘူး။နံပါတ်2ကသွေးအနေနဲ့မကြောက်ဘူးနော်အဆက်အဆက်နဲ့ကြာတယ်တစက်တစက်သွေးဆက်လေးတွေပဲကြာတယ်ဒါဆိုရင်ရာသီလာတာနည်းတယ်လို့တတ်မလို့ရပါဘူး။နံပါတ်3ဆရာတခါတလေတလတခါမလာဘဲနဲ့တလချသွားတယ်ဟမ်ဒီယူဆိုင်တလချသွားတယ်ဒီလလာတယ်နောက်လမလာနောက်လကျတော့ပြန်လာတယ်တလချသွားတာပဲဖြစ်ဖြစ်နှစ်လချသွားတာပဲဖြစ်ဖြစ်ဒီလိုမျိုးယာဒီလာတယ်ဆိုရင်လေယာဒီလာတာနည်းတဲ့အုပ်စုတွေမှာပါတယ်ယာဒီကလာလိုက်တလနောက်တလမလာလိုက်နောက်တလပြန်လာလိုက်ဒါဆိုရင်ယာဒီလာတာမှားနေပြီနှစ်လတခါလာနေပြီဆိုမှားနေပြီနော်အဲ့ဒါဆိုရင်လေယာဒီလာတာနဲတယ်လို့တတ်မှတ်လို့ရညာနော်နံပါတ်4နံပါတ်4ကဘယ်လိုမျိုးလဲဆိုတော့တချို့တွေကယာဒီကိုနည်းနည်းလေးနဲ့ခဏခဏလာနေဆရာတမီးကယာဒီလာတယ်နည်းနည်းလေးပဲလာတယ်သူတစ်ဆက်တစ်ဆက်ပဲဒါပဲကြာတယ်တိတ်အများကြီးမကြာဘူးဒါပေမဲ့တောက်လျှောက်လာနေတယ်ဆရာရေဟုတ်လားတရက်ထဲနာတော့မဟုတ်လားလုံးမီးပါတစ်ဆက်တစ်ဆက်တစ်ဆက်ပဲကြာတယ်တွားပြီအဲ့ဒါဆိုရင်တော့အဲ့ဒါဆိုရင်ယာဒီလာတာနဲတယ်လို့သတ်မှတ်ပါနော်ပုံမှန်မဟုတ်ဘူးဒါချားပြော့လာမယ်တစ်ခါလိုက်နှစ်ရက်ခုနှစ်ရက်တော့ပြီးသားပဲတချို့ကမဟုတ်ဘူးတလားနီးလုံးနီးပါတစ်ဆက်တစ်ဆက်တစ်ဆက်ကြာတယ်အဲ့ဒါဆိုရင်ယာဒီလာတာနဲတဲ့လက္ခဏာပါဒီချက်လေးချက်ကိုမှတ်ထားပါကျွန်တော်လာလာမီးတယ်ဘယ်လိုလူတွေကယာဒီလာတာနဲတယ်သမီးယာဒီလာကနဲတယ်လို့သတ်မှတ်လို့ရလားအယမ်းမီးရေနော်သမီးယာဒီလာကနဲတယ်လို့သမီးကိုသမီးသတ်မှတ်ထားလေဆရာအဲ့ဒါမှန်လားဘလို့အချက်တွေနဲ့သတ်မှတ်ရမလဲအယမ်းမီးပါလေကျွန်တော်ပြန်ပြောပါမယ်နံပါတ်1ကယာဒီတည့်ရပဲလာတယ်ယာဒီတည့်ရပဲလာတဲ့သူကယာဒီလာကနဲတယ်လို့သတ်မှတ်လို့ရတယ်နံပါတ်2ကယာဒီကတစ်ဆက်တစ်ဆက်ပဲကြားတယ်ပုံမှန်လို့ယာဒီသွေးရည်နဲ့အများကြီးမဆင်ဘူးယာဒီကတစ်ဆက်တစ်ဆက်ပဲကြားတယ်အာယာဒီလာရဲ့နည်းတဲ့လက္ခဏာပါ။နံပါတ်3နံပါတ်3ကယာဒီကတလချသွားတယ်။ယာဒီကနှစ်လချသွားတယ်။သုံးလချသွားတယ်။ဒါတွေဒီယာဒီလာတာနည်းတဲ့လက္ခဏာ။လစဉ်လာဦးလာရမယ်။လစဉ်မလာဘဲနဲ့တလချသွားတာ၊နှစ်လချသွားတာ၊သုံးလချသွားတာ။ဒါတွေအားလုံးဒီယာဒီလာတာနည်းတဲ့လက္ခဏာ။နံပါတ်4ဆရာရဲ့ယာဒီကတစ်စက်တစ်စက်ပဲကြာတယ်။တအားနည်းတာပဲ။အဲ့မဲ့ဆိုးတာတလလုံးလာနေတော်တော်အဆင်မပြေဘူးနော်တစက်တစက်လေးကြာတယ်တလလုံးယာဒီလာနေဆိုရင်ယာဒီလာတာနေလက္ခဏာပါအားလုံးရမယ်တဲ့နော်အဲ့တော့ယာဒီမလာတဲ့အကြောင်းပြောပြီးပြီအခုကယာဒီလာတာနေတဲ့အကြောင်းကိုကျွန်တော်ဆက်ပြောယာဒီလာတာနေခြင်းဟာဘယ်အသက်အရွယ်တွေမှာဖြစ်တယ်လဲဆရာကြီးသိချင်လိုက်တာဘယ်အသက်အရွယ်တွေမှာယာဒီလာတာနေတဲ့လက္ခဏာစာဖြစ်လေအများဆုံးပြောတဲ့လူတွေကတော့ဆယ်ကျော်တက်တယ်ဆယ်ကျော်တက်အရွယ်တွေကျွန်တော်လာပြောတယ်နော်သူတို့ကစိတ်ပူတယ်သူ့ရဲ့အမေတွေကလည်းဂယုစိုက်တယ်အမေတွေကသမီးတွေကိုရှင်းပြတယ်သမီးနော်သမီးဒီအသက်အရွယ်မှာယာဒီပေါ်မယ်ဒါကသူတို့ကရှင်းပြအခုခေတ်အမေတွေတိတ်တော့နော်ကျမ်းမာရဲ့အသိပညာတိတ်တော့ကျမ်းမာရဲ့အသိပညာကိုကိုယ့်ရဲ့သမီးတွေကိုတင်ပေးတယ်ဒါတိတ်ကောင်းတဲ့အဖြစ်ကိုကိုတိုင်းကြုံတွေ့ခဲ့ရပြီးသွားပြီကိုရဲ့တမီးလေးတွေကိုရဲ့တူမလေးတို့သူတို့ကပြန်တင်ပေးတယ်ရှင်းပြတယ်ဘာလို့ဆိုမိန်းကလေးကလန့်သွားတယ်ပထမဆုံးညာတိတိုင်းအဲ့ဒါကိုသူကမိဘအမေအနေနဲ့အတော်အနေနဲ့အသေးစိတ်ရှင်းပြထားတာကျွန်တော်မြင်ရတယ်မြမမြမရှိတဲ့မိဘတွေမြမမြမရှိတဲ့အတော်တွေအမေတွေလည်းကျမ်းမာရဲ့အသိပညာတအားတိုးတက်လာနော်ကောင်းတယ်အဲ့တော့ဘယ်ရွေးရဆဖြစ်တယ်လေယာတိလာတာဆိုတော့ယာဒီလာတာနည်းတဲ့လက္ခဏာက teen age လို့ခေါ်ရဲဆယ်ကျော်သက်အရွယ်ကလေးအစဖြစ်တယ်ဆယ်ကျော်သက်အရွယ်ကလေးကယာဒီလာတာနည်းတယ်တချို့တွေကသွေးဆုံးတဲ့အထိယာဒီလာတာနည်းသွားတယ်ယာဒီလာတာနည်းခြင်းဟာယာဒီလာတဲ့ပမာဏနည်းသွားတာရှိတယ်ယာဒီလာတဲ့ရက်တူသွားတာရှိတယ်ဒါတွေအားလုံးဒီယာဒီလာတာနည်းတဲ့လက္ခဏာပါအဲ့တော့ဘာဖြစ်တယ်လဲဟိုဘုံမညီမြရင်ဖြစ်တတ်တယ်ဒါကျွန်တော်ရှင်းပြပြီเนาะ
ဟိုမုံမညီမျှတဲ့ခါကျရင်ယာတိလာနည်းဘယ်လိုယာတိလာနည်းတဲ့သူတွေက underweight တွေခုနပြောလေကိုခန္ဓာကအလေးချိန်အရန်သေးရတယ်တချို့မိန်းကလေးတွေနော်18 19 20 20ကျော်တဲ့အထိဆရာတမီးရဲ့ပေါင်ချိန်က60 90ပဲရှိတယ်ဟာဘာလို့အဲ့လောက်လောင်သေးရတာလဲဟုတ်တယ်ဆရာတမီးရဲ့ပိုခန္ဓာအလေးချိန်က60နဲ့90ပဲရှိတယ်ဟာပေါင်60ပေါင်90ဆိုတော့တအားသေးတယ်အဲ့ဒါဆိုရင်ယာတိလာကနည်းတော့မှာပဲသူကပုံမှန်လို့ကောင်းကောင်းမဖွင့်ပြောဘူးအဲ့တော့အဲ့လိုမျိုးလူတွေကခလေးရဖို့ခက်ပါတယ်နော်ကိုကအိမ်အောင်ပြုတ်ဖို့ကြည့်ပါစဉ်းစားထားပါအိမ်အောင်ပြုတ်တဲ့ခါကျရင်ကိုကခလေးမရတဲ့ခါမှအဲ့ဒီခါမှကိုကစိတ်တက်ကြလာလိမ့်မယ်အခုကလေးကကို့မှာပြဿနာရှိတယ်ဆိုရင်ကို့ပါဘာမှကုလို့မရစရာအကြောင်းမရှိရှက်နေတာနဲ့ကိုနောက်ဆက်တွဲပြဿနာတွေအကြီးကြီးဖြစ်တဲ့ခါမှနော်မိဘတွေကိုတွားတိုင်ပြတဲ့ခါကျရင်နောက်ကျသွားမှစုလို့ကျွန်တော်ရှင်းပြတာတချို့တော့တီးပြီးသားပါကိုဝင်ဆောင်မိခင်ဒီမှာယာတိလာတက်တယ်ကျွန်တော်ပြောမယ်နော်တချို့ကိုဝင်ဆောင်မိခင်ဒီမှာယာတိလာတက်တယ်ဒါပေမဲ့ယာတိလာတာနင်းသွားတက်တယ်အဲ့ဒါပုံမှန်ပဲနော်ဟဲ့ဆရာတခါတလေဒီမှာဘိုက်ကိုဝင်ရှိနေပြီကိုဝင်ရှိနေရဲ့ဓာတ်နဲ့ဘာကြောင့်တွေးစင်ရတာလဲတိလာကိုဝင်ရှိနေရဲ့ဓာတ်နဲ့ဘာကြောင့်တွေးစင်ရတာဘာဝနီးအရာကိုဝင်ဆောင်နေတဲ့အခါမှာတခါတရံသွေးဆင်းတက်ပါတယ်ဒါပေမဲ့အဲ့သွေးဆင်းတဲ့ဟာဒီနည်းသွားတက်တယ်အဲ့လိုမျိုးနည်းသွားဆိုသိရောမကြောက်နဲ့ဆရာဝန်တို့ပုံမှန်ပြပါနော်သွေးတွေအများကြီးဆင်းရင်တော့ကြောက်ရမယ်ကိုဝင်ဆောင်နေတဲ့တခါတည်းသွေးလေးဆင်းနေသွေးဆင်းတဲ့ပမာဏနည်းတယ်ဒါဒီဖြစ်လေဖြစ်တာရှိတယ်ဘာမှကိုဝင်ပြစ်ချခြင်းမဟုတ်သို့တော့ကိုဝင်ဆောင်နေတဲ့အချိန်မှာသွေးတွေတလဟောကျနေပြီဆိုရင်တော့ချက်ချင်းစရအောင်ပြအရေးပေါ်ချက်ချင်းသွားပါဒါတော့အရေးကြီးတယ်ရမယ်နော်အဲ့တော့ကိုဝင်ဆောင်တဲ့သူဒီမှာလေယာတိလာတာနေသွားတယ်ဆရာနိုးတိုက်မိခင်ရောဒီအခု live ချိန်လူထဲမှာကိုယ့်ရဲ့သားသမီးတွေကိုနိုးတိုက်နေတဲ့အမိခင်ကြီးရှိတယ်ဆိုရင်သူတို့မှလည်းယာတိလာတာနေသွားတယ်နိုးတိုက်မိခင်ကြီးဟာကလေးနိုးတိုက်ခြင်းကြောင့်သူတို့ရဲ့ตาตรเปียเรียลูกขอเลยยาดีลาจีนฮะเน้ตั้วตะเดอะล่ะยาดีลาเน้เดปยัตตะนะเออโนไทมิกินฮะจนอาชิมาပြောแกติโลตรุอ่ะตาซีตอกเสียมะโลเวเนตบาวะนียะตรีตาพี่ตาဖြစ်ပါတယ်ดาพยาပြီးတယ်สุလက်ပဲตบาวะนียะตรีตาพี่ตาဖြစ်တယ်เนาะโนไทมิกินนี่มาตบาวะนียะตรีตาพี่ตาဖြစ်တယ်အဲ့ဒါကြီးอ่ะพยาပြီးတယ်สุပဲตาซีตีตันตอกเสียมาโลคลีนไม่รู้จริงเลยกั่วติเป้ตบาวะนี่อ่ะตรีตาเนาะคือว่าอารมณ์ดีได้มั้ยเนาะตรีตาซีดิเพราะตรีตาซีดิตอกได้ครั้งใจเลยตะคาตรียาดีเน้ตัวเลยตะชู่ลูกนี่มายาดีล้มมาไม่ได้ဖြစ်တယ်เนาะเสียยาดีเน้ในเทมาสิทธิ์ผีซี้หมู่นี่จองป่าล่ะป่าล่ะบ่กูว่าสิทธิ์ผีซี้หมู่นี่ตะอาญาณนี่စိတ်ပီစီမှုတွေတအားများနေရဆိုရင်ကိုယ့်ရဲ့ယာတိလာတဲ့ပုံစံကတစ်နေ့တခြားနေနေသွားတယ်ကိုမစီးပွားရေးနဲ့ပတ်သက်လို့စိတ်ပီစီမှုများနေလားဒါမှမဟုတ်ပညာရေးနဲ့ပတ်သက်လို့စိတ်ပီစီမှုများနေလားကျမ်းမာရေးချောင်းလားလူမှုရေးချောင်းလားကျွန်တော်ပြောပြမယ်ကျွန်တော်လူနာတွေရှိတယ်တချို့လူနာတွေတချို့လူနာတွေမှာအိမ်ဆောင်ကွဲသွားတာရှိနော်အခက်မသိလို့အိမ်ဆောင်ကွဲသွားဆရာကျမကအိမ်အောင်ကြတဲ့အခါမှာကျမတားစီအသုံးပြုတယ်အိမ်အောင်နဲ့လည်းကွဲသွားရောဘာတားစီမှမတော့ဘူးဒါပေမဲ့ကျမယာတိမလာတော့ဘူးဆရာကျွန်တော်ပြင်ဖြစ်လိုက်တယ်စိတ်ဖြီးစီးမှုကြောင့်ယာတိမလာတာပါကို့မှာအချစ်ရင်းနဲ့ပတ်သက်လို့အိမ်အောင်ရင်းနဲ့ပတ်သက်လို့စိတ်ဖြီးစီးမှုတွေတအားများနေတယ်အဲ့လိုမျိုးမျိုးသမီးဒီမှာလည်းယာတိမလာတာဖြစ်တယ်ပါဒီတော့ကြောင့်ကိုယ်မှာဘယ်လိုမျိုး stress တွေရှိနေလဲကိုယ်မှာရှိနေတဲ့ stress တွေကိုလည်းတတ်နိုင်တော့စူးစမ်းပြီးတော့ short ပါဒီထဲမှာရှိနေတဲ့အမျိုးသမီးတွေမှာဆရာကျမမှာ stress တွေလည်းရှိတယ်ယာတိလည်းနေနေတယ်ဆိုရင် stress ကိုယော့စီတဲ့အချက်တွေအများကြီးရှိတယ်ဥပမာစိတ်ပီစီးမှုယော့ကျင်နေဆိုရင်တချို့တွေတရားထိုင်ရတယ်အ
အဲတချို့တွေကတချင်းတွေပါနားထောင်ကြတယ်တချို့တွေကျတော့အပန်းဖြေခီးတွေထွက်ကြတယ်တချို့တွေကျတော့ TV ကြည့်တာတို့စိတ်လက်စိတ်ပေါ်ပါစီတဲ့ stress ကိုတက်တာစီတဲ့အရာတွေကိုလှုပ်ဆောင်ကြတယ်ကကြတယ်ပျော်ကြတယ်ဒီလိုမျိုးနေ့တွေနဲ့စိတ်ဖိစီးမှုတွေကို short ချင်းအဖြစ် stress တက်တာဝါရင်ယာဒီလာတာနေတဲ့ပြဿနာကိုလည်းတက်တာသွားစေပါနော်ဒါယာဒီလာတာနေတဲ့ပြဿနာပါနောက်တစ်ခုကတော့ကျွန်တော်ခုနပြောသလိုနော်PCOS လို့ခေါ်တယ်။တားဥမှာအရေးအိတ်တွေအများကြီးတည်နေတာ။ကြားဝမယ်တယ်နော်။ main ကလေးတွေမှာတားဥမှာအရေးအိတ်တည်တာအရှမ်းများတယ်။ဖြစ်လေဖြစ်တာအများကြီးရှိတယ်။အဲ့တော့ကိုကိုယ်တိုင်တားဥမှာအရေးအိတ်တည်နေလားမသိကြဘူး။အဲ့တော့တားဥမှာအရေးအိတ်တည်ရင်ဆရာဘာဖြစ်တယ်လဲ။တားဥမှာအရေးအိတ်တည်တဲ့အမျိုးသမီးအထူးသဖြင့် PCOS လို့ခေါ်တဲ့အမျိုးသမီးတွေမှာနော်ဒီလိုမျိုးယောဂရှိနေသူတွေကကိုယ့်ဘာကိုယောဂနာမည်သိနေပြီ။ဆရာကကျွန်မမှာ PCOS ရှိတယ်။အဲ့လိုလာပြောတယ်။ဘာလို့ဆိုသူကအာထရာဆောင်းရေးပြီးပြီ။ဒီယောဂရှိမှန်းသူသိနေပြီ။အဲ့လိုမျိုးအမျိုးသမီးတွေမှာအဝလွန်နေပြဿနာတွေဖြစ်တယ်။တချို့တွေအရန်ဝါကြတယ်။အဝလွန်နေ။အဝလွန်နေပြဿနာတွေဖြစ်တယ်။နောက်ပြီးတော့ဝက်ချန်တွေအရန်ပေါက်တယ်။အမျိုးသားဟော်မုန်းတွေများတဲ့သူတွေဝက်ချန်တွေအပြုတ်ခဲပေါက်တယ်။တချို့တွေကမျက်နှာမှာနှခမ်းမွေးလေးတွေအမွှေးမြင်လေးတွေပေါက်လာတာရှိတတ်တယ်။နော်။တချို့တွေခလေးမရတဲ့အထိဖြစ်တယ်ပါ။ဒါတွေကတော့ဖြစ်တတ်တဲ့နောက်ဆက်တွဲပြဿနာပါ။ကိုကယာဒီလာရာတအားနေနေပြီဆိုရင်ခရုဆိုင်ပါ။ဒီပြဿနာလေးတွေဖြစ်တတ်ပါ။အဲ့တော့ကျွန်တော်ပြန်ပြောမယ်နော်။အတိကယာဒီလာရာနေနေပြီဆိုရင်ယာဒီလုံးဝမလာဘူး။ယာဒီလာရာနေနေပြီဆိုရင်လုတ်ကိုလုံးမယ်အချက်တစ်ချက်အာထရာဆောင်းရိုက်ပါကျွန်တော်ပြန်ပြောမယ်နော်ယာတိလာရာမလာဘူးယာတိလာရာနင်းနေပြီဆိုရင်အာထရာဆောင်းရိုက်ကိုရိုက်ပါအာထရာဆောင်းမှာကျွန်တော်တို့တားဥမှာအရင်အိတ်ဒီများနေလားအရင်အိတ်တွေနေလားဆိုတာကျွန်တော်တို့ကြည့်ဖို့အထူးလိုအပ်တယ်ခုနပြောတဲ့ PCOS ဆိုတဲ့ case ကိုဖြစ်မှာဆိုလို့အဲ့ဒါအာထရာဆောင်းရိုက်ပြီးလုတ်ဖို့လိုအပ်တယ်အကေအာထရာဆောင်းရိုက်လိုက်လို့PCOS ဆိုရဲယောဂါတွေ့ပြီဆိုရင်ကျွန်တော်စီးချိုသမားတွေမှာတိုက်တယ် metformin တိုက်တယ်ပါတယ်ဒါကတော့ဆရာဝန်ညွှန်ကြားချက်ပါမှတောက်လို့ရတဲ့အစီအပါကိုဘကူတော့တော့မတောက်ပါနဲ့အဲ့တော့များသောအားဖြင့်ဒီထဲမှာလည်း PCOS ဖြစ်တဲ့အမျိုးသမီးတွေရှိနိုင်တယ်သူတို့ဆိုရင်ကျွန်တော်တို့ဆိုဘာတိုက်လဲဆိုတော့ metformin တိုက်ပါတယ်စီးချိုသမားတွေမှာတောက်တယ် metformin တိုက်တယ်သူက body weight အရင်များတယ်အဝလွန်တဲ့အမျိုးသမီးတွေဖြစ်တဲ့အဲ့တော့ metformin တောက်ခြင်းအပြင်ကိုခန္ဓာအလေးချိန်ကိုကျဆင်းတယ်နော် PCOS ကိုတက်ပါစေအဲ့တော့သူတို့ကဘာဖြစ်လဲဆိုတော့ကိုခန္ဓာထဲမှာ insulin ကိုကျွန်တော်တို့ control လုပ်တယ် insulin နဲ့ insulin level ကိုမြင့်တက်စေတယ်ဒီအချိန်မှာပဲဖြစ်မယ် ovulation လို့ခေါ်တဲ့တားဥကြွေတာကိုအားပေးတယ်ယာဒီလည်းပုံမှန်အတိုင်းပြန်လာသွားတယ်ကျွန်တော်ခုပြောနားနေတယ်နော်သူယာဒီလာတာနည်းနေပြီဆိုရင်အထရာဆောင်းရိုက်ပါယောဂါတွေ့တယ်ဆိုရင် PCOS လို့ခေါ်တဲ့တားဥတွေမှာအရေးအိတ်တွေအများကြီးတွေ့နေပြီဆိုရင်ကုလိုက်ရင်နောက်ပိုင်း PCOS လည်းကောင်းသွားမယ်ရာသီလည်းပုံမှန်အတိုင်း normal menstruation ပြန်လာပါမယ်ပုံမှန်လာတဲ့အတိုင်းရာသီပြန်လာပါမယ်အဲ့တော့တချို့သောယောဂါတွေဖြစ်တယ်ကျွန်တော်ခုနကပြောသူ thyroid ယောဂါတွေเนาะတချို့သောအဲကျန်းမာရေးနဲ့ပတ်သက်တဲ့ကျန်းမာရေးနဲ့ပတ်သက်တဲ့ယောဂါတွေနော်အဲ့လိုမျိုးယောဂါတွေရှိတယ်ဆိုရင်လည်းယာဒီလာတာနေတာတွေဖြစ်တတ်ပါတယ်အဲ့တော့အမျိုးသမီးတို့ကျွန်တော်မှားရှင်းတာတစ်ခုရှိတယ်ဆရာယာဒီလာတာနေတာကျမတို့ပုံမှန်ပဲလားလို့လာမိတယ်နော်ကျမကမွေးကလေးကအပြူပေါ်ဝင်ကလေးကယာဒီလာတာနေရဆရာအခုထိလည်းအိမ်တော်မပြုတ်သေးဘူးအပြူပေါ်ဝင်ကလေးကယာဒီလာတာနေတယ်အခုချိန်ထိလည်းအိမ်တော်မပြုတ်သေးဘူးရာဒီလာနဲ့အကျမအတွက်ပုံမှန်ပဲလာလို့လာမိတယ်ကျွန်တော်ရှင်းပြပါမယ်ရာဒီဟာလာတဲ့လာထိုက်တဲ့ပမာဏထက်နည်းနည်းပဲလာတယ်ဆိုရင်ကိုယ့်ဘာကိုသိပါဒါဒီလက္ခဏာတစ်ခုပြနေပြီဆရာဝန်ပြတင်နေဆိုရဲလက္ခဏာပါပဲသဘောပေါက်လားမသိဘူးမိန်းကလေးတွေမပေါ့ဘူးပြောတာတချို့ကကျမပုံမှန်ပဲကျမရာဒီလာနည်းနည်းပဲအဲ့လိုတစ်ဆက်နှစ်ဆက်ပဲကြာတယ်နော်တစ်ဆက်တစ်ဆက်ပဲကြာတယ်ပြီးသွားပြီဒါပဲเนาะကျမ
လဆင်သုံးနေလေသိမကုန်စရာเนาะဂွန်းနံကြီးလည်းသိမကုန်ကောင်းလိုက်တာအဲ့ဒါမကောင်းပါရာဒီလာရာနဲနေတယ်ဆိုကြတာပုံမှန်မဟုတ်ဘာကြောင့်လဲတင်နေရမထူတော့ဘူးเนาะကျွန်တော်ဆက်စားခြင်းရှင်းပြခဲ့တယ်တင်နေရထူအောင်တိဆောက်တဲ့အပိုင်းမှာကိုကအားနည်းနေပြီလို့ဖော်ပြတယ်အမျိုးသမီးတိုင်းဒီတင်နေရထူအောင်တိဆောက်နိုင်ရမယ်ကိုကတင်နေရထူအောင်တိဆောက်နိုင်မှာရာဒီများများလာမယ်ရာဒီပုံမှန်လို့လာမယ်ရာဒီပုံမှန်လို့လာနိုင်တဲ့မိန်းကလေးသာလျှင်ကလေးရနိုင်ချေရှိတယ်။မဟုတ်ရင်တော့ကလေးရနိုင်ချေတအားနေသွားနိုင်မယ်။ဒါကိုခရူးဆိုင်ရမယ်။အိမ်တော်မပြုတ်ခင်ကပြဿနာမရှိဘူး။အိမ်တော်ပြုတ်ပြီးရခါကျရင်ကိုကအဲ့ဒီ side effect တွေနော်ကိုတွေ့စိတ်ညစ်ရတယ်။ဒါကိုကျွန်တော်ရှင်းပြတာဖြစ်ပါ။အဲ့တော့ပြောမယ်။ဘယ်အချိန်မှနော်ဆရာမပြမလဲဆိုရင်ကိုကရာဒီမလာတာ3လစတိုက်ဖြစ်သွားပြီဆိုရင်ကိုဝင်လည်းမရှိဘူးရာဒီမလာတာလည်း3လစတိုက်ဖြစ်သွားပြီဆိုရင်ဆရာဝန်ပြတာပါလို့ကျွန်တော်ပြောချင်တယ်ရာဒီမလာတာမပေါ့နိုင်ဘူးရာဒီမလာတာလည်း3လတော့ရှိသွားပြီကိုဝင်လည်းမရှိဘူးသိကြရဲဆိုရင်ဆရာဝန်ချက်ချင်းသွားပြပါနော်ရာဒီမလာတာကိုအေးစီစီမပေါ့ပါနဲ့ဒုတိယချက်အကယ်၍ကိုကရာဒီမလာဘူးကိုဝင်ရှိနေပြီဆိုရင်လည်းမပေါ့ပါနဲ့ဆရာဝန်ပြပါကိုဝင်ဆောင်မင်းကလေးတွေကိုဝင်ဆောင်အမျိုးသမီးတွေဟာဆရာဝန်မပြဘဲနဲ့ကိုဝင်ချင်းမာတဲ့ဒီမနေရဘူးကိုဝင်မှာယောဂါပေါင်းเนาะကိုဝင်မှာကျွန်တော်စစ်စစ်ရမယ့်အချက်ပေါင်းများစွာများစွာရှိတယ်နံပါတ်1ကိုကကိုဝင်ရှိနေပြီဆိုရင်လေယာဒီမလာဘူးကိုဝင်ရှိနေပြီဆိုရင်ဆရာဝန်ပြပါနံပါတ်3ကိုရဲ့ယာဒီလာမှုပုံစံပုံမှန်မဟုတ်တော့ဘူးဆရာရဲ့လာလိုက်ပြောက်လိုက်လာလိုက်ပြောင်းလိုက်ဒါမို့တစ်ဆက်တစ်ဆက်လာလိုက်ဒီလိုမျိုးပုံမှန်မဟုတ်တဲ့လက္ခဏာတွေကြီးပဲတစ်ခုတစ်ခုပြရတယ်ဒုက္ခပဲပုံမှန်လည်းမဟုတ်ဘူးဗျာနော်စိတ်ညစ်လိုက်တာဆရာအောင်ပြပါနံပါတ်4အရင်နှုန်းကနော်ယာဒီတစ်ချိန်နဲ့တစ်လနဲ့တစ်လယာဒီလာတဲ့ကြားထဲမှာတွေးထက်စင်တယ်ပုံမှန်ဆိုရင်ဆရာ28ရက်မှာတစ်ခါယာဒီလာတာမဟုတ်ဘူးကြားထဲမှာတွေးနေစင်တယ်ဒါဆိုရင်နော်ဆရာဝန်ပြတာပေါ့လိုအပ်တယ်လို့ကျွန်တော်ပြောချင်တယ်။နံပါတ်5ယာဒီလာတဲ့အခါမှာမခံမရက်နေအောင်နာနေ။တချို့မိန်းကလေးတွေရှိပါတယ်။ယာဒီလာတဲ့အခါမှာဆရာရင်နော်ဘိုက်ကိုဒုတ်နဲ့ရိုက်ထားတယ်ပဲ။အဲ့ရတယ်မှာလူးလှိမ့်နေအောင်နာတယ်။ဒါဆိုရင်တော့သူ့တဲ့အိမ်မှာပြဿနာတစ်ခုခုရှိနေတယ်။ဆရာဝန်ပြတာပါလို့ကျွန်တော်အကြံပေးချင်ပါတယ်။အားလုံးနဲ့ကျမ်းမာချမ်းသာကြပါစေ။တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆုတောင်းပေးလိုက်ပါတယ်။